送来了。好，这么米缸快打的米缸，是米缸吗？米缸快点打的米缸，地板修米，那得吃不饱哈。你看这。这么我出来，这么我快了。哦，修米，好大米，我真高兴。米江，嗯，我比我多少岁高些大呗喏，都些嘛么好大了哇，老话都没看，么好么看实在些，小家搞的会谁敢有保佑？你看这马背，咱瞧个嘞，水比呀水，他妈都不背，我爱的个啥，他天气的黑。唱个调，唱个调，独个家唱个调，唱个调，唱个调，独个家唱个调。我比我比我们多一点，没多一点，是吧？没有多比，本罗尼呢嘛，古罗玛雅奥姆，没有多比我比我，没没亚罗我比我没亚罗。哥，到晚到晚，新的看你们怎么样？今天等我去好运，我比我，喏，过年少少不要，莫把别么他妈的怎么样？
ก็นี่เศร้าเสียวเบ้อหมูบาครับเนี่ยครับเฮ้ๆๆๆนี่ไผ่เศร้าเปล่าเนี่ยแหละฮะซีเนี่ยมองๆเฮ้ฮะซีมองๆมาแม้ไม่ซีเนี่ยมองๆมาล่ะซีมองๆเป็นซีเนี่ยเออเนี่ยเศร้าเนี่ยแล้วนี่ครับเปล่าเนี่ยแม้ซีมองๆเปล่าเนี่ยสึกอ่ะกูไม่ถั่วออกไปเฮ้ไผ่รู้เลยสรแล้วโลกมาอุ้ยกูอ่ะอาจารย์ทุกคู่อธิคันนี้อยู่อ่ะเด้อุบมาบัว ก็มาเรียนอยู่ก็เรียนใจอยู่ที่เนี่ยอยู่จ้ะเนาะอาชีพอาชีพตนาอยู่ตนาอยู่อะกูโหลแท้ไปต้องอยู่ได้อยู่จ้ะเนาะงมูงมูอยู่แม่นแล้วก็แล้วก็รู้แล้วก็แล้วก็โหเลยดาอุบมาเปล่าล่ะอุบมาเปล่าเลยอ่ะเออกูสายตัวดาอยู่ได้อยู่จ้ะอ่ะอุบสายอยู่ก็เลยเอออุบสายอยู่เมียจ้ะอูจังยาอยู่โหอ่ะเมียพาพี่ ชินาเลยสุดแล้วเอาตัวใส่มาซีเนี่ยมองมองซีมองมองมาเมื่อเมื่อซีเนี่ยมองมองซีมองมองซีมองมองเยอะนะเมื่อเมื่อเนาะเฮียเนี่ยอะกูรู้ตัวใหญ่สินะพวกมันนี่พี่เจ้าเนี่ยเมื่อจีจีเนี่ยสุดแล้วกูจังยาอยู่มึงรู้เมื่อบ้าบ้าอยู่ฮ่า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 ฮ
ngah lo nak cina ni, tuan ni tu ni ni macam ciri apa dia? Ha, mana tuan ni? Ayeh tu semua sajung nama ciri lah, wah, kau faham tak? Macam ni, macam ni, macam tu lah ni, tu ni kau ni gongdrinya jauh mungjau. Aduh, ni tu lu, wah, ni lu cium kau mana tu? Macam lu tu ni lu, cedau di mulu ni ya, kau tu lah kau mana tu malay? Ah, jauh macam ni, kau ni panas ya, kau jauh mana lu lah. ที่นี่จ้ะอ๋อใช่รู้เลยว่าป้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 าเลยไม่รู้ว่าจะมาที่ป้ารู้ตัวอย่างที่อยู่อะไรมาเป็นนี่เลยอยู่อะไรมาเป็นสายใช่เขาอีกเช่นอีกด้วยโดดโดดตัวตุ่มตุ่มตัวจ้ะเออเออป้าเบลเขาเด่นเขาเด่นเออตายไปไม่รู้เนี่ยว่าไอ้ที่ของโอ้ไม่รู้ป้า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 
တိုင်းရဲ့အထင်ကြီးခြင်းအားကိုးခြင်းလေးစားခြင်းအဲ့ဒါလိုခံရတယ်နော်ဘူပေါင်းအလယ်မှာမိမိကိုယ်ကိုမိမိနာမည်ကြီးအောင်အထင်ကြီးအောင်လှုပ်ပြနိုင်တာဘာမှလောကကြီးမှာနေရာကျိုးနှက်မှာပေါ့ဟုတ်ကဲ့အေးလူတိုင်းကတခုခုထူးကြုံရတယ်နော်ဥပမာကြည့်အိုးထောင်ကိုကြည်လိုက်ပြောပြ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 အတော့ထောင်လှုပ်တဲ့နေရာမှာသူများနဲ့မတူအောင်ထူးကြုံတယ်ဒီမှာအကုန်ကြည်လိုက်အောင်ကိုကိုဒီမှာမောင်ကိုကြည်လိုက်အောင်ဒီမှာငတ်ငတ်ကြတော့ဇီးနဲ့မောင်မောင်ကိုကြည်လိုက်အောင်ဇီးမောင်မောင်ရှာလေးထူးကြည့်စမ်းပါအဲအဲ့လိုရှည်တဲ့နေရာမှာသူမတူအောင်ထူးကြုံတယ်ဗျာအရှင်ရှည်တယ်ရောအဲ့ဆန်းဆန်းဒီလိုများနေရင်မင်းရှောက်ပြောနေကဲဒီတော်တော်ဒီကောင်ကြတော့မပါဘူးလူကထိုင်းရင်မူးတဲ့နေရာမှာထူးကျဇီးတယ်ဗျမင်းရတဲ့ကောင်ဇီးမောင်မောင်လို့ဆက်မှာမင်းရတဲ့ဘယ်နဲ့ဇီးနဲ့မောင်မောင်လေအေးရောဇီးမောင်မောင်ဆိုတာမင်းအကြောင်းမဲ့မင်းနာမည်မဟုတ်ဘူးနော်ငါဘယ်အမေရယာမင်းဇီးဇီးကုန်တယ်ဟုတ်တယ်လေဟုတ်တယ်အဲ့ဇီးဇီးလေးကိုအစွဲပြူပြီးငါ့ကိုဇီးဇီးမောင်မောင်လို့ကဲဇီးမောင်မောင်လို့ငါ့ကိုနာမည်ပေးတာမင်းကငါ့ကိုနဲ့ထဲ့ထဲ့ပြီးတော့မင်းခေါ်တယ်အဲ့တော့ငါကဇီးနဲ့မောင်မောင်ဖြစ်နေတယ်အိုက်ကြီးရဲ့ကိုကိုကြီးနဲ့ဖြစ်ဇီးကိုကိုကြီးဇီးမောင်မောင်ခေါ်သားမှာဘာနဲ့ထဲ့ထဲ့ခေါ်တာငါ့ကို love you တဲ့ဘိုက်ကြီးလိုက်တယ်ဘာလဲတစ်ခါမင်းနဲ့ဘိုက်နေ love you မင်းကငါတို့အရင်ရဲ့အပြစ်မတင်နေကွာမင်းကလေငါတို့ကရွာထဲကိုရှောက်သွားတာတော့မှဟမ်ဒီလိုအေးအေးဆေးဆေးရှောက်သွားတယ်ထင်းနေလားမတင်နဲ့ဘလို့သွားလဲလိလာနေတာလိလာနေတာပြောသက်ပါအဲ့လိလာကြီးတွေပြောသက်ပါရွာထိတ်ကဟိုမောက်မီခင်တို့အိမ်ကတက်ချန်ရှိရလေဟာအဲ့တက်ချန်တဲမှာလေငါနှိမ့်နေတော့ကွက်ကြည့်တာကျိမိုက်ကောင်ကြီးကွာအကြည့်ပဲစူပြိုးနေတာပဲအဲ့ဒါငါတွေ့ရတယ်အိုက်ဟောက်မိုက်တယ်ဟမ်အစီအစဉ်လှတယ်ဗျာအဲငဲလှဆိုရင်ဒီညအကောင့်တဖို့ဟုတ်တယ်ဒီညအကောင့်တဖို့ဒီညအကောင့်တဖို့ဆိုတော့သွားခိုးမှာလားဒါလေမင်းကိုရဲကွာမနိုင်ဘူးလားနိုင်မယ်ကြိုင်မိုက်ကြိုင်မိုက်ကောင်ကြီးဇီးနဲ့မောင်မောင်ပဲတောက်နေတယ်ဇီးမောင်မောင်နဲ့မထဲပါနဲ့ဆို
没有关注过来的，好吧？干嘛呢？俺要么过去给你认真看着不？你搞你对着我了，啊对，别管，谁不就这样子？
ကိစ္စရှိရမှာလေဆရာရဲ့တကြီးမောင်းထူပြီးခေါ်ပြီးဆိုကြတော့အလုတ်ကိစ္စတခုခိုင်းမလို့နေမှာပဲအဲ့ဒါမင်းပြင်းနေတယ်အဲ့ဒီကိစ္စဘာလဲဆိုတော့ငါသိတယ်ဩတုံးလာရွာဆရာရဲ့ဘာဖြစ်ရမှာလဲပြောနေကြစကားအတိုင်းပဲဟောဒီရွာနီးချောက်ဆက်မှာတခိုးတမျှတွေတောင်းရနေတဲ့မင်းတို့ခြံစည်းရုံးနဲ့တေးသေးချာချာခတ်ထားပါအင်းတကားတွေတေးသေးချာချာကြက်ထိုးထားပါဒါပဲပြောမှာပေါ့မင်းတို့ပြင်းနေတာကဘာလ
ที่ไหนเนี่ยก็ทําหอมมาด้วยอ๋อหนูหยอดาดิตะเพ็ดๆตะเพ็ดดูยูซั่วแค่ดูดิเอ้ยนี่ก็ขึ้นมาอ่ามะหอมบ่าวเปียตะหลอกงูดิหยอดาดิไอ้สัตว์ดูอ่ะหลุนซั่วขึ้นมาแหละติดอยู่ดิว้าติดจริงๆนี่เนี่ยนะอโหก้องหนูหมดดินี่ลุงอยู่จริงเอลีเอลีมะหอมมาล้วยย่ออะนี่กระไตชุบนี่ล่ะเปียตะยวาดีวาดาบ่าวโลแม่นโนมินโนดินี่ขอได้เกษกะหาเกษกะขอได้โซรามินโนตีไล่ไม่ตีหรอกดินี่งาแล้วไม่ตีอูฮะใช่มั้ยไม่ตีเบ็ดเลยมามะกว่าอาจารย์จีโลขอดาบ่าวงากูรอเนี่ยตีได้ฮะทำไมงากูรอเนี่ยตีได้เฮ้งาเปลี่ยนเปียวได้กองตะกองไม่อยู่แล้วก็เลยแท้ละเฮ้ยงากูรอชินะเบ้ตีหลอจ้ะเอ้ตารอหาดูตาโรยตาโรยบาเนี่ยตาโนที่เราซื้อโหจองเกงนะจองเกงไรอ๋อนี่อยู่ทีเนี่ยเนี่ยไม่บาบะเลยบาบะเลยตัวละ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 มาตั้วไหนมูตาโรยไม่ตั้วไหนมูมามาดิตาโรยตัวตาชีไทยมาตัดเอกวยตาโรยตัวตาชีไทยมาตัดเอตรีทาบะเปียตรีทาบะเปียโหมเนี่ยอมูสุรามามาตองเนี่ยปะสูรูเวสุราตาโรยมาทาบะมาตัดเอช่วยเยบ大老爷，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 水面那老牛来了，把路嘛叫来，说让俺过老些，过小点了，小点了嘛，大老爷，慢了吧，别啊，讲起了，咱老爹嘛别，啊，我们嘞，没有在这些过了，没有，没有在这边的，别难过，别，别难过，别，别难过，别，啊，别别难过，弟，哈喽。ဒီတနက်ကိုဘာလို့မလဲတနက်နဲ့ပြည့်မလို့အဲ့အယူတနက်နဲ့ပြည့်မလို့ဩအခုချိန်မှာမပြည့်ရသေးဘူးလေဟာလေလို့ကျွန်တော်တနက်လေးတနာတာတဲ့မမေးလည်းတို့ကွာဟုတ်ပူလိုက်ပါလားဒီအသေးပါပြီလားမတော်တော့လည်းလားဘယ်လိုလုပ်ကြလဲဘာလို့ပါပူလာကွာအခုလည်းနေတယ်လားတကြီးသားစီရင်လို့ထဲရတာဟုတ်အတော့တော့ကွာဒါပဲဟဲ့လေဘယ်လိုလဲကွာဟိုတဲ့ကောင်သွားထုတ်လာခဲ့သွားဟုတ်ကဲ့ခင်ဗျာသွားနေနေအာသွားဆိုသွားကွာတဲ့အလုံးဟိုတဲ့ကောင်တတ်တူစင်ဟုတ်တယ်အာလင်းပါလင်းဆိုင်ဆိုင်လည်းတို့ရွာသားတွေကိုဆိုင်ဝင်မလို့နဲ့ဟာတော့မင်းကြီးနေမှာဟောဟာတော့မင်းအောင်လို့အချာရောက်ခါတော့ဝချမ်းသာနေပြီပါဘောဆက်ပြောင်းဘယ်ကဘယ်ကတော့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 ပြောပါဟာဒါပြီးပါကိုမလားနေလူတွေမလို့စိတ်ဝင်စားနေမလားဟဲ့ဟုတ်ပါလို့ဆိုတာပါရွာသူရွာသားပေါင်းတို့မင်းပါကြီးညိမ့်နေမှာပဝါစည်းရတာဘယ်သူပဝါဆိုတာမောင်မင်းတို့သိရင်ကြမှာပေါ့သိပါတယ်ပြီကဲကတိနဲ့ဆိုရင်ဘယ်သူပဝါဆိုတာသိအောင်ဟောပါပြလိုက်ဟုတ်ကဲ့တကြီးကဲလို့ရမှာပါရွာသူရွာသားပေါင်းတို့မင်းပါကြီးအဲ့ဒီငပြူဟာမုတ်ဆိုးမဒေါငွေခင်းဝင်ခိုးတယ်
ကိုကြီးကရလောက်ကွာမောက်ဆုံးမဟာတော့ဘောရဲကိုကြီးကတော်တော်များများဖုံးမှာပေါ့တကြီးမင်းအေးငါလည်းကိုကြီးကဖုံးမှာပေါ့ကွာအာမောက်ကြီးကိုကြီးကဖုံးကိုကြီးကဖုံးအဲ့ဗျဝိဒီပါတစ်ချက်ပြောပါကွာကဲကျွန်တော်သိရွာသားပေါင်းတို့မင်းကြီးပါကြီးငါပြူဟာမောက်ဆုံးမတော်ငွေခင်အင်းရပစ္စည်းကိုဘာပစ္စည်းကိုခိုးရဲဆိုတာသိညမှာပေါ့မင်းကြီးပါကြီးကဲငါပြူ မိုးဆိုးမတော်ငွေခင်အင်းကဘာပစ္စည်းကိုခိုးရဲဆိုတာမင်းကိုမင်းသိတယ်။ရွာသူရွာသားတွေသိအောင်မင်းရှင်းပြလိုက်။မိုးဆိုးမတော်ငွေခင်အင်းကချက်ကိုခိုးပါတယ်ဆိုရင်မသိခါကြနေပဲ။ငါဘာလုပ်ရမလဲ။ဟုတ်ပြီ။ကျုပ်မိုးဆိုးမတော်ငွေခင်အင်းကယူလာတဲ့ပစ္စည်းရ။ပြော ဟဲ့ဟာထမတော်ကြောင်းရရလို့ကွာမောင်ဆုံးမအဲဓမ္မတော်ခိုးတယ်လေငါအိမ်မှာလွတ်ပြထားတဲ့ဓမ္မတော်တန်ကြီးတက်နေတာအဲ့ဓာရဲကောင်းနေတယ်ကိုင်းငပြူရလေခိုးစရာရှောင်းဓမ္မတော်မခိုးရလို့လုံးလိုက်အထူးဆန်းကြီးရရဲ့တို့အတော့ဝင်လို့နေပါဘောဘယ်ရရဲ့ကွာဒီမှာငပြူ အပြစ်ရှိသူတွေသွားရလမ်းကြောင်းကတော့ထိတ်တုံးမယ်ကွာအဲ့တော့ဒီကောင်ထဲထုတ်ခဲ့တာတပတ်တည်းထဲထုတ်ခဲ့တာလေအော်ဘာကြီးရလဲအဲ့ဒါတော့မတရားပါဓမ္မလေးတော့ထိုးရဟာငပြူမင်းပါရှောက်လို့ရတဲ့ခြေရင်းလေးပြောဒီမှာတကြီးငပြူဆိုတယ်လှုပ်ရင်းရင်ခန့်ရင်းငပြူရဲ့ပေါ်မှာသွေးကြောင်လေးကွာတော့မှမရှိ ရတယ်ဒီအဲ့ဒါဟဲ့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 ဟ
ဒါကဘူးဆိုတော့ဒူးမပြားကြီးပါဘယ်လိုလဲဒါကဘာလဲဘာလဲကြီးလဲဘာလဲပါဘယ်လိုမှမပြောလဲဘယ်လိုလဲဆိုရင်ငါတို့ဟုတ်ပြီဒီပါတီတွေတူခဲ့တယ်ဟုတ်ကဲ့ဘယ်လိုပါได้แล้วทีนี้อ๋อช่วยบ่ได้เปล่าเนี่ยกว่าอือดางะปิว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 เฮ้ดางะปิวเฮ้ดางะปิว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 เฮ้ดางะปิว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 ကြည့်ကြည့်ရမဟုတ်ဘူးဘူးကလည်းပြားသားကြီးတယ်အဲ့တော့ဒူကြီးကပြူလို့ဒါရဲ့ပြားကြီးပေါ့ဒါရဲ့ပြူတယ်လို့တောင်းတယ်ပေါ့လာဖို့ဓမ္မသခေါ်လည်းမကဲရတော့ဘူးဒါဆိုလေဒါကခေါ်သူရောဒါကပြူဖိတ်ခေါ်မှာပေါ့သူ့နာမည်ဘူးရဲ့ဒါကပြူဒူမပြားဒါကပြူဒါကပြူဒူကတာဒါကပြူဒါကပြူဒါကပြူဒူကတာဒါကပြူDown the view, down the view, do the down the view. Yeah, yeah. Ah, you know what? Let me talk. What is that? Down the view, so the two of them jump. Jump, jump. Hey, I'm not going to sit down. Down the view, lose one on the two of them. Sit down. See, I'm not going to be able to do it. I'm not going to be able to do it. I'm not going to be able to do it. Ah, down the view, so the two of them jump. I'm going to lose one on the two.ดูเปียงนี่ไม่กล้าเนาะเสี่ยด่าอย่าปิ้วหลุเนาะอ๋อด่าแล้วปิ้วดูไม่ได้ป่ะซุมาเนี่ยຫນ້າລົງແນ່ແຈ່ນດີແກ່ກວ່າດີມາອະກຸມາລູຕົວຕາຍແລ້ວຍົວມາດ່າແລ້ວປິ້ວແລ້ວລົງອ່ອງຊောင်းມາບໍ່ຊောင်းຫຍັງກາລູບໍ່ຫຼ່ວຍຫູເນາະປາເສຍຈောက်ລູຫືແມ່ຫາຈောက်ຈောက်ດີອີ່ຈောက်ລູອະຕຸລູແວ່ບໍ່ຊາကျွန်တော်လည်းကြည့်နေတယ်
တယ်ကွာချင်းကတ်တယ်နော်ကတ်တယ်နော်ကတ်တယ်အောက်မြေကောရှင်ဟဲ့ငွေခင်အာစောစောတိတိဟာနေတော့မဲစီမပွေသေးဘူးငါကကြီးဘာလုပ်နေလဲဆိုတော့နင်သိနေတယ်မသိလို့ပါရှင်မသိင်လားရှင်ပုံလေးအကျိုးကြောင့်သိုးကောင်ပြောပြမယ်ဒါပြောတာဟာဟောအရေးကြီးလို့ပါရှင်ဟာငါသကြီးလည်းနင်းနေကြီးတာဗောဟောတင်ရင်ရှင်ရဲ့တဲ့ကိုပို့အရေးကြီးလို့ပါသကြီးရဲ့ဘာပြောလဲတင်ရင်ဟုတ်ကဲ့အဲ့ဒါဆိုနေရငါ့တဲ့ပို့ကြီးတယ်ဟုတ်တယ်ဟုတ်တယ်ကဲကဲနင်းနင်းလို့ကဲနင်းကြီးတဲ့ကြောင့်ငါ့ကိုပြောပြတော်တယ်နော်ဟဲ့နေရငါ့တဲ့ကြီးတယ်ဆိုတော့ကဲပြောတာဘာဖြစ်ဟိုညတော့ကျမတို့အိမ်ဟုံးလေဗမေးလောင်းသလားပြာကြသလားအိမ်လုံးကလည်းပါသွားသလားဘာဖြစ်တယ်လဲငါပြောတာတကြီးရဲ့ကျမတို့အညာအရက်မှလေမီးဆိုလို့ရင်းနှင်းစီမီးပဲမြင်ဘူးလားရေးဆိုလို့လည်းရေးရင်းပဲမြင်ဘူးလားအေးဒါလည်းဟုတ်သားပဲခဲဘာဖြစ်တယ်ပြောသားမှာကျမတို့အိမ်ဟုံးဓမြတိုက်လို့ဟာအတွင်းပြည့်စီတယ်အပြင်ပြည့်စီတယ်ဘာပြည့်စီတယ်ပါသွားလဲငါပြောတာဘာမှမပါဘူးဒီကုန်းကမရိုက်နဲ့ကွာနည်းနည်းပေါ့ပါတော့ထားခဲ့တဲ့ဟမ်ဘာမှမပါဘူး။အာဓမြတိုက်တာဘာမှမပါဘူးဆိုနင်းထူးလိုက်လား။အဲ့ဒါဓာငပြူကြောင့်ပေါ့။ဓာငပြူ။ဟုတ်တယ်။ကျော်ကမဒီလိုတကြီးရဲ့ဟိုဓမြလေးစောရခွင်းရရှင်ဆိုတာလေ။အဲကျမတို့အိမ်ကိုဓမြဝင်တိုက်တာ။ဟိုရှိဓမြပစ္စည်းတွေအားလုံးပုံပေးလိုက်ပြင်လေ။ကျမသမီးကကြံမလို့သေးတယ်။ဟုတ်လား။အဲ့ဒီချိန်မှာကျမကလည်းကြံရမရဖြစ်ပြီးတော့လေ။သမီးတို့ကနင်းကတစားခံလိုက်တယ်ဆိုပါတော့။ဟော။ကြီးကလည်းစကားကိုဆုံးအောင်နားမထောင်ဘူး။အေး။ဒီလိုတကြီးရဲ့ဒီလိုဒီလိုဒီလိုအာကာကာရောသူရခဲ့ပြီအော်ကောက်ကောက်ရောရောကောက်ရောကောက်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 ဟုတ်တယ်တကြီးရဲ့ဓာငပြည့်ရဲ့စွမ်းချက်ကတော့ကျမကိုရွေးပဲအေးအဲ့ဒါဆိုငါလည်းလက်ခံနေဟာအားကြောင့်မို့တကြီးရှိကိုလေဓာငပြည့်ချိုကျေးဇူးတင်စကားပြောချင်လို့ပြေးလာတာတကြီးရဲ့ဟိုဓာငပြည့်ကိုလွှတ်ပေးလိုက်ပါတကြီးရဲ့ကျမမို့လည်းကြည်အေးလိုက်ပြီကဲနေကျင်တော့အောင်ထိတ်တော့ဓာငပြည့်ကိုငါလွှတ်ပေးလိုက်မယ်ဝမ်းသာလိုက်တာတကြီးရဲ့သိတ်လေဝမ်းမသာနဲ့ဦးနော်
过来那边。米姐。米姐哩，过来那边有句啊，人家生意不刚撇着呗。啥撇不撇米姐？哦，米姐过来那边，真没得有啦。哦，对吧？八路对呀嘛。米姐，这该撇哪了？这该撇阿婆。กูยิงกับพี่ว่าตะคู่เลยไอ้จองเปล่าจังลงๆเลยบายไม่เตียงคู่ล่ะพี่เปล่าอ่ะบาญาเลยไม่ใจญาเลยดองเงยขึ้นโนไอ้หรอตะญาဝင်ไต่เด้เด้อะกูยิงกับพี่แกเจซูจองตะญาหยังลุตั้วล่ะเด้อตกละอืมแต่แกก็กูยิงกับพี่ว่าตะคู่หมอบป่าวตะยัวลงอ่ะอะเท่นจีลีซ่าเลยตูแยกางเตียมีเจ้าลิตูเยกองส่วนอะทินจีบีดาลีซาบีดาอะล่ะจังเลยโหดองเงินบายอยู่ลาเปียวอ่ะแหละจ้าโหบายไม่ทีอย่างโคบิ๊ดกูเนี่ยปิ๋วลาหลบไปอ่ะกูปิ๋วลาหลบไปอ่ะโหวันไหนกันมีใจကိုရောဘီမိချောက်ဘလို့ကျေးဇူးဆက်မှာမသိတော့ဘူးဒါအောင်နော်ဘာကြီးရမလဲဖန်ဆောင်လုပ်ပေးမယ်ဆိုပြီးပြောနေတာအာမိချောက်ကိုင်းပြို့တနာလို့ရန်တော့ပြေးမှတ်ကျေးဇူးကျေးဇူးတူပီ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 ပီတီတက်တီတက်တီတက်快点，好，他那里，他那边干，他那边干，他那里那边干几斤肉？没那八斤肉，哎呀，没容易。他那里吧，干几斤？这那锅干呀，伙计，他这几斤嘛？我那五斤包面做，就看开了说，没事吧？没干呢。ဒီကောင်ကိုမှတ်တော့သားတော့ရှိအောင်မနေ့တည်းဒီကောင်ကိုထေတုံးခတ်ထားရမယ်သိနောက်ကြသွားပြီတကြီးဟမ်ဟာမေမေကိုကိုအထင်မကြီးတယ်ကိုကိုကိုအထင်မကြီးနေတယ်ငပြူဟုတ်တယ်ငပြူမှငပြူအစ်စ်ဒါငပြူအစ်စ်နေစားပါဦးငါအမိတ်မပါပဲနဲ့မင်းကဘယ်လိုလုပ်လဲလဲပြောဘယ်သူလုပ်ရမှာလဲတကြီးရဲ့တူမဟောဒီမှာမိချမ်းမိချမ်းတယောက်လုံးလှုပ်ပေးတာဆွေရတဲ့ကလေးကျောင်းကြီးမင်းဘာကနေလဲလာလာဟောဒီမှာဟောတကြီးဟိုကျမဘာပြင်းလုံးမလို့လဲကျမဘာမှမလုပ်ဘူးလေတကြီးကျမဘာမှမလုပ်ဘူးကျမဘာမှမလုပ်ပါနဲ့တကြီးရဲ့နော်ဟဲ့ကိုကင်းကျမဘာမှမလုပ်ပါနဲ့နင်းဘဘူးကဘာလဲလုံးနေလို့တော့ဟိုမသိဘူးလေဟိုတကြီးကငတင်းနဲ့ဆင်ဟုတ်ခေါ်နေတော့ကျမတို့တခုခုလုံးမယ်ထင်လို့ပေါ့ကိစ္စရှိမှတော့သူတို့လွတ်မလားဟာအဲ့ဒါပြောတာဆိုရတဲ့ကတည်းကဘာဖြစ်လဲလာကွာဖြစ်ဖြစ်ထူးသားပါဟိုဘက်ရအောင်သွားဖို့လက်ကိုညာနေလို့လားမနေပါနဲ့နေသားမှာငါလည်းထူးမနေရပဲတကြီးကိုတိုင်းလူရောလဲရောနွားရောရောရုံးစရာတော့ကြို့ဖို့ညို့လွတ်လိုက်ပြီလေဒါဆိုလဲချင်းချောက်ပဲကွာကောင်းတယ်တကြီးမိချမ်းရှင်ငါသွားတဲ့အချိန်မှာကလေးကကြီးအောက်ကြမြေပေါ့ဘာနာသားတို့ရင်များကနေဒါရက်ဆက်ဆက်ဆက်တကောမကောင်းတော့ကဒါနဲ့ဦးစီရကြလားဟုတ်ကဲ့ပါဟေးဒီမှာငါပြန်လာလို့များနေရိုးရိုးဆိုရင်နှုတ်စမယ်နော်စိတ်ချပါဘာကြီးရဲ့ဘာကြီးရဲ့တူဒီတော့သူမှာမြေချမ်းမှာအားဘာကြီးရလဲဟေးဒါဆိုပြီးရောဆိုရင်လည်းကတည်းရောပါလိဘယ်လိုပြည့်တယ်ဟောလာဟောကြာပေါ့我三那说多了。哎，我个彪，哪方鬼？还没好。我啊，昨夜一点钟哩，我困了不？我个彪，当妈妈的乖。我困了哩，我个彪也记住东边的那那那，我听母鸡我的鸡声嘛，多乖，拉彪阿爸乖。他个彪也耽误个弟弟嘛。ติบาเวกเวติบาเวโอ้ดอกขึ้นหลุดได้มาไงติบาดอกเวจกก็ตามันหลุดเดียวหลุดลွယ်ๆเนี่ยขึ้นหลุดได้ไม่ออกอู้รอชื่อหลุดเดียวก็เดียวกูมิตรทาล่ะเดียวก็เดียวกูล้าลงไปไอ้หลุดนี้ก็จกตกไปอยู่อ่ะ
ငါမလာကြခွဲ။ဟိုဒါဆိုလို့ရှိရင်ဟိုဒီဂျင်မန်ရုံလေးကိုကွန်ပျူတာဆောင်နေနဲ့ဟိုမောင်ကပြည့်ပဲယူထားလိုက်တော့။ဟိုဒီပန်းတင်ကုန်းပြာလုံးမှာဒါမပြူဆိုတဲ့ဘွယ်လေးနဲ့နေအောင်လို့ဒီဂျင်မန်ရုံလေးကမောင်ကပြည့်တယ်ပဲထက်တယ်မှာတယ်ကွယ်။ဟုတ်ကဲ့ခင်။ခမရကျုပ်ကိုဒီဂျင်မန်ရုံတကယ်ပေးတာနော်။အပေးပါလေကွယ်ပေးပါ။အေးဒီနေ့အစားပြီးကျုပ်ဒါငါပြည့်ရဲ့အကြောင်းကောင်းကောင်းသိစေရမယ်။ခင်ဗျလေပင်းလေးနည်းနည်း။ဟဲ့ဘာလို့လဲ။ဒါကြတော့ကြောက်တတ်တာပဲ။တကြီးစီကျုပ်ကိုရောက်အောင်ပို့ရတော့အမလီဒေါငေးခင်။ခင်ဗျားကကျုပ်ကနောက်နေတာဒေါငေးခင်ရဲ့။တော်ပါသေးရဲ့မောင်ငါပြည့်ရဲ့နတ်လိုက်တာ။ဟုတ်။ဒေါငေးခင်ကျုပ်ကိုတကယ်ပြောတာနော်။တကယ်ပြောတာပါကွယ်။ဒါဆိုလို့ရှိရင်ကျုပ်ကိုဒေါငေးခင်ထမင်းကျွေးပါလား။ဟုတ်တယ်တောင်းတယ်။တကြီးကကျုပ်ကိုတညာလုံးအယောတိုင်ထမင်းမကျွေးဘူးဗျာ။အောင်မလီမောင်ကပြည့်ရဲ့ဒါများစောစောတည်းကပြောပေါ့။မောင်ကပြည့်စားမယ်ဆိုရင်တခါမဟုတ်ဘူး။ဆယ်ကာကျွေးနိုင်တယ်။မောင်ကပြည့်ကအတော်လို့ရတဲ့အသက်ခင်ကျေးဇူးရှင်ပဲ။ဟုတ်။ဒါဆိုလို့ရှိရင်ကျုပ်ဖိုက်စားလိုက်တောင်းတယ်ဗျာ။ဟိုတွားကြရအောင်။မင်းကျကိုင်းဆောင်တော့ကြာနေတယ်နော်။လုံးဝပြန်လာကြမလို့။ဘာဖြစ်လို့လဲမင်းကျ။ဟင်းဘာကြီးကိုပုတ်ချလို့လဲ။တကြီးကိုကိုင်းမပြောဘာပုတ်ချမိလဲခုနကပဲပြောရဲ့လေတကြီးကအရွက်တိုက်ပြီးတညာလုံးတမင်းမကြွေးဘူးဆိုအဲ့ဒါဘာကြီးကိုပုတ်ချမလို့ဘာလဲဟွန်းဘာကြီးကလူများတွေမသိအောင်ညဘက်ခိုးပြီးတမင်းကြွေးနေအမိကမ်းမသိဘူးများထင်နေလားဒါတော့မိကျန်ရဲ့ဟိုမှုသားမပါလင်ကမချောတဲ့ဟောဒီလောကကြီးကလူပဲကြည့်လိုက်နေစီနဲ့အမြဝင့်လိုက်ကြစားလိုက်ကြတောက်လိုက်ကြကို့အသက်ရှင်နေထိုင်ဖို့အတွက်ကိုမှုသားတွေတုံးကြတယ်ကိုင်းမပြူကြီးကိုကြီးငပြူမှုသား30လဲဆိုလို့မိချမ်းရဲ့ဘာကြီးတော့တကြီးဦးကရုပ်တယောက်တည်းရှိကြတော်တော်လူလေကြရဲ့လူအဲ့ကြောင့်မဒါငပြူဖြစ်နေတာထားပါလားထားပါလားလုံးလို့ဟင်းတော့ပြောကြရအောင်လာလာလာကြာကိုတော်ပြီးရပြီးရကိုလေးကိုကိုငပြူကြီးလေကိုငပြူကြီးခါနေနေအေးတယ်မင်းကအရင်ရှိခံရှင်ကိုကြီးကိုငပြူကြီးအကြောင်းပြောချင်လို့ဟာအေးဆုစမ်းမအောင်ဟိုကိုကြီးမပြူရပါဖြစ်ရအော်ဒီလိုပါအရင်တော့ဆိုရင်လေမတို့ပန်းတေကုန်းတော်ရအောင်ကိုငပြူကြီးကိုအထင်းသိလိုက်ကြတာမင်းမရှိဖတ်မရှိဦးတလုံးတကောင်ကျော်ရဆီပြီးတော့ဟုတ်ပါအခုများကြတော့လေကိုကြီးငပြူရဲ့တရင်ကတရွာလုံးကိုမှွင်းနေတာတချို့များဆိုရင်လေကိုငပြူကြီးကိုတကြီးမသိခင်ထိတ်တော့ခိုးပြုတ်မိလို့ဆိုပြီးတော့အစုကန်တော့ထိလိုက်ပြီဟဲ့ဟဲ့အဲ့အဲ့တီးရဟဲ့အလိုက်တီးရကောင်းပါလေငါအကောင်းဆုံးလို့နားထောင်နေတာနော်ကိုကြီးငပြူအကြောင်းပြောရမယ်ဆိုအားရရှိုက်လို့တွန့်တာပဲပြောလိုက်ချင်ဘူးမင်းငါတို့ကပြောချင်လို့ပြောနေတာမဟုတ်ပါဘူးနော်နားထောင်ချင်တဲ့သူများရှိမလားလို့ပြောနေတာအေးဟုတ်တယ်ဟေးဟုတ်တယ်ကိုကြီးငပြူရဲ့အကြောင်းလည်းနားထောင်ချင်တယ်ကိုကြီးငပြူရဲ့အတန်လေးကိုလည်းကြားချင်တယ်ကိုကြီးငပြူရဲ့ညနာလေးကိုလည်းမြင်ချင်တယ်ဘာပြောချင်ကြသေးလဲဟဲ့ချင်သေးတယ်ဟဲ့အားလည်းဟိုလေကိုကြီးငပြူရဲ့အချစ်ကိုညှို့လင်းနေပါရဲ့လားကဲလေမင်းကလာတော့ဟာလေပါလာမယ်ဟာလေနော်ကဲမင်းတို့ကတော့ရက်ဆက်တဲ့ကောင်ပါကနေစမ်းမအောင်ဟိုနေကြငါ့ကိုထားခဲ့မင်းတို့ဖဲကိုလေးပေးရလဲကြပြောစမ်းမအောင်ဟာအဲ့ကြောင့်တော့မပြောချင်ပါဘူးကွာမပြောချင်လည်းမပြောနဲ့ကွာဟာအဲ့ကောင်ပြောချင်လို့စကားပလင်ခန္ဓာပါဟာအေးမင်းတို့ဘာပြောမလဲဆိုတော့ငါသိပြီဒီမကြီးရမင်းတို့ကောင်လေးပေးတာဦးမင်းတို့ကြံစီနေကြတာမလားဟမ်ငါပြည်ပြောလဲခမ်းပါပဲငါပြူကြီးဒုက္ခဒီမှာအဲ့ဒီညကဒီအဲ့တကြီးငယ်ယူရအတန်နဲ့ကြားတာနဲ့ငါတို့နေ့ကအာပါစွပြေးလိုက်တာစွပြေးတာဟာရေလင်းပြက်ကြီးတဲ့ပြုတ်ကြတော့မလို့ကံကောင်းလို့ခင်ကြောင်းလို့မချူတာနော်အေးမင်းကရေလင်းပြက်ကြီးတဲ့ကိုကံကောင်းပြီးပြုတ်မကြတာဟာကံဆိုးပြီးတော်ရလို့ကငါဝိုင်းပြီးဆုံးကြီးလောင်းကြတော့မင်းကလည်းဘာမှမင်းကံကောင်းတယ်လေဟုတ်ဟာလဲရောအခုလူမိတာကံကောင်းစရာလားဇီးနဲ့မောင်မောင်ရဲ့အာဇီးမောင်မောင်ပါဘယ်နဲ့ဇီးနဲ့မောင်မောင်လဲဟာမင်းနဲ့မကြည့်ရလေအေးအားတော့သူဟာသူကြည်ကျင်လို့ကြည်တာဟဲ့ဟောမင်းတို့ကျင်းစုကတပြားသားအောင်ပါဘူးအမလေးဒီမှာအဲ့ညငါတို့နှစ်ယောက်ကဖန်ခံရင်လေမင်းအခုတော့နာမည်ကြီးမှမဟုတ်ဘူးဟင်ဖုံးနဲ့ကန်နဲ့ကောင်းကွာဟဲ့ကောင်ကအမမင်းကမင်းဆော့ကက်မင်းဖြစ်တာဟုတ်တယ်ဟုတ်တယ်မင်းမှာအမတန်ဆိုးခိုးတိုက်ခိုက်နေတဲ့မင်းလူစိုးတခိုးတော့မှကြောက်ရတဲ့အဆင်အထိမင်းကနာမည်ကြီးတာဟုတ်တယ်ဗျာနာမည်ကိုအကြီးကြီးတော့လားအကြီးဒါငါပြူဒူငါပြာဒါငါပြူဒူငါပြာဒါကြီးကလည်းပြူဒူကြီးကလည်းပြာဟေ့ဒူကြီးကလည်းပြာအဒါကြီးကလည်းပြူဒါပြူတော့ဒူပြဲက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 ဲဘောအဲ့တော့ဒီမြောက်နေနေတော့မမြောက်နဲ့ငါမမြောက်ဘူ
เอ๊ะถ้าไม่งั้นงาตังกระเจิงเนี่ยกูฉินลงอาจีโลเมนูงาเจ้าตะคู่รอไปไล่มาอะเฮ้ยเฮ้ยซีเนี่ยหมอหมอเม้แม่ชินไล่ตะเถิงนี่ตะเถิงนี่อะเป้อะเป้เฮ้ยโซซ่ามาเนาะมะแม่เอ๋ฮะมะแม่เอ๋ฮะအကျော်ရောင်းထားလိုက်ပါအိမ်ခဏပြန်မလို့အိမ်အိမ်ဟမ်အကျော်ခဏရောင်းထားပါလို့အိမ်ပြန်မလို့အိမ်ပြန်မလို့ဩော်ဒီအကျော်လေးငါရောင်းထားမယ်အေးရောင်းထားအိမ်ပြန်မလို့လားအေးညံပြန်ကဲနော်ညံပြန်လာခဲ့အေးမကြဟင်မပြူးတော့ဝိုင်းငွေမရှိရသေးဘူးဩတော့ထသွားလို့ရှိရင်တောင်းထားလိုက်နော်ကိုကောင်နဲ့အစားပြီးတော့ပတ်သက်မရှိသေးဘူးရှိရသေးဘူးအေးငါယူထားတူသွားရင်တောင်းထားလိုက်ဟမ်အေးစိတ်ချนายอภิเษกก็แล้วกว่าเราจี้ดอดาลีอือซาดูงญูยู้ได้อภิเษกมุโลขึ้นนี่พี่หยองอ้าหยองงญูงญูซาดูบากว่าเป็นซาดูงญูเอ้ยงญูเว้ซาดูดูซาเว้งญูดูๆนี่บลูเว้ดูๆได้เปียดีได้มั้ยตู่มุเยดีมาพูดอ่ะเอ้ยเมี้ยงงาပြောပြมั้ยเนาะเออยีเม็ดเมี่ยนจีอ่ะไม่ดอมุลูกันปองปอมาชื่อได้นักยุคจีอูมั่นมั่นกันกันตี้ตี้จาจาฉีไหนเนี่ยอตวยฮะจี้ดอดาลีบัวนี่ဝင်စင်းပိုးရတာဘောကိုရောက်သွားတာဟဲ့အော်ဒီကရှင်းရှင်းလေးအတော့ကငပြူကငပြူပါပဲကွာဒါငပြူကဒါငပြူပါပဲဝင်စင်းမင်းဖိုးရတာဖိုးရစားပါပဲဟဲ့ဟဲ့ပေးနာကောင်းလေဟင်ငါ့ကိုတွေ့မှငါယောက်ျားအတင်းပြောတာနင်တို့ဘာသဘောလဲငါယောက်ျားဖိုးရစားကလေသူဟာသူမျက်လုံးပြူတာရှူနာရှိုက်ကုန်းဖြစ်တာနင်တို့အပူဘာပါလဲလေနော်နယ်လေးတော်များကြီးကတော့ကြားတင်တာလေးကြားပြီးပြောတင်တာလေးသိမ့်ပြောနေတာပဲဟုတ်ပါဘူးသင်္ကန်းကုနာရောက်နေပြီနည်းနည်းပါပါအေးစိမ့်နေပါလားအမလေးတော်အမလေးအမလေးအမလေးကြည်စမ်းကြည်စမ်းငါ့အမများသင်္ကန်းစော်နန်တလေးပါလေးနဲ့ဟက်ကောင်းနေဒီမှာမြဲမြဲမှတ်ထားနားလေးတယ်ဆိုတာကျွေးရှင်နဲ့တွေ့ရင်မကြားကြအောင်ဆောင်းနေမမြင်ကြအောင်ဆောင်းနေကို့အတင်းကိုပြောရင်ကြားတယ်เออแกพูดอ่ะนี่ก็จะจะตัวเมมิติชินโหเนาะพูดอย่างกับแม่มาลั่นมาเลยจ้าลั่นมาเลยติดาอยากจะป้อชาชาแม่มาอูจองจ้าพินแม้ไม่ติข้องแม้ไม่ติได้ลิ้นเมียดิฮะฮะกองเนงาอยากจะพินมาตัวตูกะยีนีนาผิดตานี่น้องน่ะบ่าไม่ใส่อูเนาะดีมางาอยากจะพินอ่ะเหล็กก้องถั่วตาแล้วนี่น้องบ่ามามะนาโลเสียไม่ရှိหนูบ่าแลงาอยากจะก็เลยขยี้ถั่วเนะซอไปแล้วงาอควายอยู่เนาะวันนี้ซอกันเนจ้าล่ะงาอควายอยู่วันนี้ซอกันเนจ้าล่ะมาล่ะจ้ามาล่ะจ้ามาเจ๊บ่าอควายอยู่หัวกะต้องอยู่ก็จะไปอยู่จ้าไม่ใช่ล่ะซอกันเนจ้ามาเลยต้องမင်းစမ်းရအောင်ခါခါသွားပြမသိနဲ့ပေါ့မိကိစ္စမင်းရှိဘူးမင်းဟောပါဟမ်မမရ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 နော်နင်တို့တော့ဟဲ့နင်တို့တော့မမရနင်တို့တော့ဘာလုပ်လိုက်တာဟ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 ောက်ကဲချောက်ပြောနေပြီမပြူမပြူနင်တို့လည်းမမရဘာလုပ်လိုက်တယ်ဟမ်ဟဲ့မပြူဟဲ့မင်းဘာနဲ့မဆိုင်ဘူးရောက်သိနဲ့ပေါ့မိကိစ္စမင်းရှိလေမင်းပါလေမမရလာကြတော့တော့လာကြအောင်ရဲ့လာကြမင်းဆွတ်ပြမင်းဆွတ်ပြတော့မင်းဆွတ်ပြ on the view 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 on เนี่ยเนี่ยเนี่ยเสียงจะลงกว่าซ้อมจะเหลิงกว่าซ้อมจะเหลิงกว่าซ้อมจะลงกว่าซึ่งจะลงเนี่ยแปลงเนี่ยมวยซ้อมจะเหลิงเนี่ยปุ๊บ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 အချိန်မပြောင်းကွာဘယ်ငင်းငွေအမြဲသွေးစေဟဲ့သွေးပါလေအချောက်သေးဘူးဟဲ့ဟာဆိုရောဟာဆိုရောနောက်ကူမလေးနောက်တော့ဆရာဆရာချစ်လို့ပါဆရာရေလို့ရေဆရာဟုတ်ကဲ့ဆရာစင်ကြလုံးပယ်ငင်းငွေပြီးပါလေဆရာဒီလိုပြမအကြီးစားကြီးကိုဘယ်သူမှမော်မတည်ရဘူးဘာဖြစ်လို့လဲဆရာအရင်ကြီးလို့ဟုတ်တာပေါ့ဩမနောက်နဲ့ဓမြဆိုတော့ပဲကြီးရမယ်ဆရာရေဆရာနာမည်လည်းပယ်လို့မိပယ်လို့ဆိုတော့ရှည်တယ်လေအရက်ကလည်းရှည်ကြီးပဲနောက်ပြီးဆရာရှည်တဲ့နေရာရှည်သေးတယ်ဖေဘာလဲဘာလဲရှည်တဲ့ငတ်တယ်လေအရှည်ကြီးပဲလေအဲ့တော့ဆရာကိုကြောက်တော့ဘူးဆရာရေနာမည်နဲ့လိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ပြောဟုတ်ကဲ့ဆရာဒီနေရာမှာစခန်းမချဘူးဘယ်မှာချမလဲဆရာ
ပန်းတေကုန်းမှာစကန်းချမယ်ဘယ်ရောဘယ်ရောပန်းတေကုန်းဟာဆရာကြီးဆရာတော့နမိတ်ကောင်းတာပဲနမိတ်ပန်းတေကုန်းဆိုတော့ဆရာနမိတ်ကောင်းတော့ပါဆရာပန်းတေကုန်းပန်းတေကုန်းပန်းတေကုန်းတော့မယ်ပန်းတေကုန်းမတော်ဘူးဟာမဖြစ်ဘူးရောအဲ့ဒီမှာစကန်းချမယ်မင်းပန်းတေကုန်းမတော်ဘူးသာမယ်ဟာရောဟာရောအရေးကြီးလို့ပါဗျာဒီကအရေးကြီးလို့ပါတပားအရေးကြီးလေဒါကပြူကိုအရေးကြီးလို့ကိုကြီးတောင်းလာဖြစ်နေမြဟုတ်တယ်အဲ့ဒါကပြူရဲ့ဓာကြီးရဲ့လုံးမဖြစ်ပါမို့လို့ပါကွာဟုတ်ပြီဘာလို့ရမှာတို့ဘာလို့မရမလဲပြောပြောပါမယ်ဗျာပြောပါမယ်ဟုတ်ကျုပ်ကျုပ်လေကျုပ်ကျုပ်ရင်ဝင်ပါကျုပ်ရင်ဝင်ပါပြောပြောပြောဒီဓာနဲ့ကျုပ်ဘယ်သူ့ကိုခေါက်ပြရမလဲဟုတ်တယ်ရှင်းမရဘူးဒီဓာနဲ့လုံးမကိုဖြစ်ပါဘာလို့မရမလဲခဏနဲ့ရှင်းလိုက်တာရှာပြောဒီနေ့ကိုကြာနာပဲကျုပ်ရင်ဝင်ပါလေဟုတ်天母一路快没来吧呀哎你老婆呀天母我比武没天快的呢这个好丢呢天快的呢没打我啊没啊我比武就把南美拉给你啊打天快的打骗你的天快的呢这个我比武是快了快天快了没有我那种没动嘛打个比武吧打个比武他也他也没来把你压了没有压压天快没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 没快没没打个比武天快没快没没快没没打比过，打比，老毛打过你。是呀，我阿爹今天弄不明白了，是呀，路你没搞路吧？是呀，把啥搞？是呀，阿爹比输是呀。那不是背啥子？后个是，背啥子？后个是呀。啊，都是看嘛，三那一卡，再搞多了，我哪里了？哦，是呀，我三那一卡就是头盘，三都干么是呀？哈哈哈哈哈！我玩的是呀，耶，你的呀？是呀，你的呀，我。是呀，我我们没得移民，没得移民。没有的，卖烟肉，好个些，卖烟肉，开烟肉，怎么样？广东漏着了，好个些，那没有那个，开到漏，开到就老怕漏干么事呀？漏起啊，漏过，我讲那个，是呀，俺都没漏着，别别咋着，我就怕漏，这苦着都没事。好的，谁家在弄休息？看哪几家中？单地工作不？怎么样？不带呢？是呀，单地工作不？是，哎呀，那没半边工作。我这边用什么在烧了锅？哎呦，那边搬点工具啊！好无锡哎，哎呦，那边人弄啊搬点工具，哎呦，木里扛元宵啊，搬点水果，搬点水果，不搞了，闹关元宵啊，闹关嘛了，搬点工具了，都退完了。哎呀呀呀呀！有啊，这边烧出来的。嗯，你看人家在烧嘛，烧点就是，烧点就是啊，无锡哎。哎呀，没有烧点就是看你的，人家在看你的。哎呦喂，没有人家在看你的，人家在看。你骗你的嘞，都看呗，是啊，那多大年纪了呗？阿伯，你多大没地方能吃呀？对耶，多大几天留个盘来对不对？亏我个，哎呀，别吃啊！阿妈也爱的侬，亏那么大毛吃呀？好，亏那么大呢，好个吃，没大毛。我得看家，地方来吃呀？哈，别个呢？我吃啊！他们吃就能得苦肉飘飘吃，苦毛那苦飘，那苦飘，飘嘛？飘，搬这个要，这面多大呢？就那么大面子能吃啊？阿飘，阿飘肉，阿你肉没见到肉毛出来呀？就那，就那鸡肉要是就那么焦毛。哎妈，打个比武出来，我这脚不光的谁啊？打个比武，好个是，好的是啊。我天天家里，说话困难心都困啊，困的我们比划也是啊。哈哈哈！对啊，谁要谁啊？你没有对的吗？对还是啊？对啊，哎，谁在龙边的我一转哪的？好个是，好，好个。你打，我就要叫，打我没让叫，不要叫我。哦，是啊。刚刚表叫我们表完呢，到到交付搞嘛，就那表上接别人弄他了，不是呀？表叫我们表呢，你等别人交完，我都会把抓别人里面。这单个表单呢，他单的在单里。啊？这单的表呢？单个表呢？叫我们没有叫我，什么？你就讲你，人家爷爷，你看，他就讲那方面。
ဒါမှတခုတော့လိုက်မယ်နော်မညော့ကောင်းဟုတ်ကဲ့ဆရာနောက်တစ်ခါဓမ္မကျမ်းရင်အားရှိအောင်လို့အပြင်ချိပါတော့ဖောက်ကောင်းပါဆရာအဲ့ဒါစိတ်တလုံးပဲလင်းမွေရအမိတ်နော်အမိတ်ဟုတ်ကဲ့ဆရာဆရာတော်မလို့နဲ့ဆရာစိတ်တလုံးပဲလင်းမွေဒီပဲတော့ရှိတယ်တာကမျိုးတွေအပိုင်းပိုင်းပြတ်သွားမယ်ဆရာရဲ့တိုးတွေပြတ်သွားမယ်ဟဲ့ရောအမိတ်ကိုမတော်စမ်းနဲ့ဟုတ်ကဲ့ဓမ္မဟုတ်ဟုတ်ကောင်းတဲ့ခန္ဓာကိုအိုးစားပေါ်ပါဟုတ်ကဲ့နော်အဲ့တော့မင်းတို့ရဲ့ဆရာစိတ်တလုံးပဲလင်းမွေကွာမရှင်းလို့မဖြစ်ရှင်းကိုရှင်းပြရှင်းကိုရှင်းပြရမယ်ရှင်းမယ်ရှင်းမယ်ဆရာအတွက်ဆိုရင်လေအခုရှင်းမယ်ချက်ချင်းရှင်းမယ်လက်ငင်းရှင်းမယ်ဆရာဒါနဲ့ဟိုဘယ်တော့အရင်စရှင်းရမလဲနောက်ဘယ်တော့အရင်ရှင်းရမလားဆရာဘာလဲဒါပြောနေတာကွာငါပြောတာငါရှင်းမှာကန့်လန့်ကန့်လန့်လုပ်နေတဲ့ကောင်ကိုပြောတာကွာโอ้เสียชื่อมาตะกะกะลงเนี่ยดีกองไม่ได้มั้ยล่ะเปียดีกองของฉันจิไม่ได้นี่ล่ะจ่าพี่ชายไอ้กองเอาเล่นน่ะบานาเนี่ยบาทันรู้หรอกว่ะบาพี่เฮ้ยกองงาပြောล่ะนะปิ้วนะปิ้วตางะปิ้วဆိုတဲ့กองကိုပြောတာดีกองเสียออกบาลงตัวปิ้วပြသွားလို့ဟုတ်ดิปิ้วဆက်ဆက်နေဟာปิ้วပြသွားတာလည်းซိုးတယ်ปิ้วပြသွားတာလည်းกูซိုးတယ်เนาะဒီကောင်ကဒီဘွားမှာကလေးကချင်းငပြူဟုတ်တယ်ဟုတ်တယ်လေကလေးကချင်းငပြူကနေပြောဒါဖြစ်တော့ဒါငပြူဖြစ်သွားတဲ့ကိစ္စကိုငါလုံးဝမချင်နိုင်ဘူးကွာအိုးဒါလေးများဆရာရေဒါလေးများစိတ်ထဲမှာတော့ကတိထားနေသေးတယ်ဟုတ်ကြည်စမ်းဒီကောင်ကရွာမှာဆိုရင်မိမရှိဖမရှိကလေးကချင်းတကောင်ကျွတ်အုတ်ကြားမြက်ပေါက်လမ်းပေးချီးပါဟောတော့ပါပြီမင်းကများနေပြီဂုံပုတ်တွေများနေပြီဆရာစားချင်အောင်လည်းပြောရသေးတယ်ကွာဆရာဆင်းသားကြီးဒီကောင်နဲ့တခြားစီပါဆရာဟာဒီပြောင်းမှဆိုတထေးသားဒီလိုကောင်မျိုးကဆရာကိုဖယ်ရှင်နိုင်ပါလေဆရာရေဖယ်ရှင်နိုင်ပါလေဒီကောင်ကမရှင်နိုင်မိမဲ့မိချမ်းကငါတို့နှစ်ယောက်ကိုရှင်ခိုင်းတယ်လို့ဖြစ်နေပြီကွာဘလို့ဘလို့ဆရာငါပြောရနေပြီဘလို့ဖြစ်လို့မိချမ်းကပါလာပြန်လာလေဟာမိချမ်းကဒီဘာတကြီးရဲ့တူမတူမချိုးဆုံးအလှဆုံးဟုတ်တယ်ဟုတ်တယ်ငါကလေဒီဘွားမှာတထေးတာဟုတ်တယ်ဗျာနော်ဒီဘွားကအချောဆုံးအလှဆုံးမိချမ်းလေးကိုမှငါကလိုချင်တာဟုတ်တယ်မိချမ်းကလည်းငါ့လိုတထေးတာရင်းမှမလားကွာဘယ်ရင်းမှလဲဆရာရေမိချမ်းကအဲ့လောက်မိုက်ပါမလားတော်လိုက်တဲ့ကောင်ကြီးကွာဒါပေမဲ့မိချမ်းကအစငါပဲပါမလို့လို့နဲ့ခုမပါတော့ဘူးကွာอ๋อถ้าอย่างเงี้ยมีจ้างวินเอาเสียช่วยไล่บ่เสียก้าวเนี่ยกระตะโคบ่แท้เลยช่วยได้ฮะมีจี้เหรอบ่ช่วยไว้ป่ะล่ะวินเอาเสียอัดดาโดดามยันสิเมี้ยงัดตู้เนาะกูมาเสียอายิ่บปะโลอะกอกบ่เมียนแน่กองเสียเลโมมองเยยินเด้มาคุลูคุลูผิดนี่ตาวชี้ปิ๊ดอ่ะเมโลပြောดากว่าฮ่อถ้างะปิ้วโชี้ปิ๊ดอ่ะเมสุบ่าเนาะဟုတ်เด้ป่ะโลบ่ว่าบ่ได้ชี้เมเสียဒီလိုပုံစံမျိုးနဲ့ရှင်းမှာကွာဟဲ့ဘယ်သူလေးလဲလားဟဲ့ကျွန်တော်ပါဆရာဟဲ့အရေးကြီးတဲ့အချိန်မှာလင်းတော့မလင်းနဲ့လို့ပြောတာကြာအောင်ထားတာကြာပြီဆရာရဲ့ဘယ်နည်းအောင်လုပ်လိုက်ဒီကပေါက်ပြီလားမပေါက်တော့ကြည်ကျွန်တော်လင်းမလဲတော့ဟာအဲ့တော့ပြောတာမဟုတ်ဘူးကွာသဘောပေါက်ပြီလားလို့ပြောတာပုံဒါငါပြူဟာ။ဒါရလှပါတဲ့။နည်းနည်းခင်းအချိန်တမရပါလား။အသက်ကလည်းရှိွက်တာလမ်းစမ်းနုပြော။ကြက်စီရှိလိုက်တာ၊ကြက်စီရှိလိုက်တာ။ဟာ။ဟဲ့။ဘာဘာဘာ။ဘာဘာ
မနေ့ကစားထားတဲ့ချက်မောင်ရွက်နဲ့ပင်းဟင်းနဲ့ကြက်တနာလေးတက်သူရင်ထွက်မယ်ငါရင်ထွက်မယ်ဆိုပြီးစီနီယာလူနေကြတာနင်းနေငါ့ကိုစိတ်ခါကြအောင်မလို့နဲ့အချိန်တိုင်းထွက်ရမယ်အချိန်တိုင်းထွက်ရမယ်ဒါလေးနေဒီအိမ်မှာငါအိမ်တော်ဦးစီးဆိုတော့အိမ်သားကငါရင်ဥအောင်တက်ရမယ်ဒါလိုက်ခဲ့အမေဖေးထွက်ဖို့ထွက်ရမယ်လက်ကြထွက်ရမယ်အမေလာလာကျွာဒီရွာသားအပေါင်းတို့ယနေ့ကလာသားယောဂါကာကွယ်ရေးအတွက်ဤသကြီးဥငယ်ရိုးပုံကိုအင်သာတိုင်းအင်သာတိုင်းချိတ်ဆွဲထားကြရမည်ပုံဒါလည်းပြုသူဘာဝလည်းကြကွာဖီးဖဲကျွရအတတိဟောကြအင်သာပြတ်လို့ထင်တယ်တို့ချိုးပေးရမလားအဲ့ဒါမင်းဖြစ်တာပါဟာဘာလို့ကြပြောနေလဲကွာဟုတ်ပါပါနေရကြဘူးကဘူးလေးချက်တတိဟာကျမ်းမာရေးဌာနကဒါလက်ထိတ်ထားတာဖြစ်နေမင်းတို့ငါတို့ကျမ်းမာရေးတို့ကိုစိုးရင်လို့ဟုတ်တယ်ဟုတ်တယ်အာဘာလို့ကြပြောနေရလဲကွာဒါဘူးလေးချက်လို့ပြောတာဘူးလေးလားအကြီးရဲ့ပုံအိမ်ထဲမှာချိတ်ထားတာခက်ခက်ညာညာကြီးဟုတ်ပါကွာအဲ့ဒါဘောကွာနာမည်ကြီးရင်ဒီတိုင်းပါပဲအာဘာလို့ကြပြောနေရလဲကွာဟဲ့ကောင်ငါတပ်ပုံကိုဒီအိမ်သားမှာချိန်စီရလားကွာဟဲ့ပုံကိုချိန်ဆွဲရတာဘာလို့လဲချိန်လဲပြောစနောတဟောမှုစနနေတယ်စနနေတယ်တူတူတူဟဲ့မင်းလားမင်းပြောကောင်စနောဟဲ့ဘဘဟူဒါငါပြူတကြီးဒါငါပြူမင်းဒါငါပြူလို့ဘာလို့ဆိုထွက်လဲပြောဟုတ်ပါလေပုံဒါငါပြူလို့ရေးထားတာဟုတ်တယ်ဘယ်လိုခေါ်တတ်တာပဲဒါမင်းပြောမလားဟဲ့ဟဲ့မင်းတို့တော်ညံ့နေကောင်းမင်းတို့တော်ညံ့နေကောင်းနေငါ့ပုံကိုချိတ်ဆွဲရတာမင်းတို့ဘာလို့မသိပြောမသိဘူးလားမင်းတို့မင်းတို့တွေရှိရတဲ့အိမ်သားမှာငါ့ပုံချိတ်ဆွဲတာမင်းတို့မသိဘူးလားမင်းတို့ညံ့တယ်မင်းတို့ညံ့တယ်ဒါငါပြုတ်နေသွားရှင်းမယ်အခုသွားရှင်းမယ်ဟာတတိတတိမျိုးလေးဟာဒါနဲ့တဏမယူတော့ဘူးလားဟာမယူဘူးလားယူခဲ့အဲ့ဒါဒီမှာပါလို့ငါသွားလို့မရဘူးလာယူလာခဲ့ရလို့ငါဘာကောင်လဲသူတော်ကြီးမလေးလာနေကြီးကိုဆံနေမဲ့ရေးကြီးတော့လာနေဘာဖြစ်လာကြဒီလောက်ရေးကြီးတော့လာနေဘယ်သွားကြပါလဲဟိုဟိုနေကြီးအကြီးငါဖြူအကြောင်းပြောလို့မဖြစ်ဘူးထင်တယ်နော်မဖြစ်ဘူးငါဖြူကဆရာတော်ရဲ့တူရင်းဟုတ်တယ်ဟောနေကပြေဟိုဟိုဘက်ရွာသွားစရာရှိလို့အဲ့ဒါကိစ္စရေးကြီးလားအဲ့မကြီးပါဘူးအေးဟာကြီးလေကြီးလေအစိတ်တော့မကြီးဘူးရဟုတ်မကြီးလေကြီးလေပါသွားပြရရဲ့အေးအေးမကြီးဆိုရင်ဆရာတော်အကြောင်းလိုက်ခဲ့ကြနော်ရွာတထိန်ဘွဲအတွက်ဆရာတော်ကမိတ်ဆရာရှိတယ်တဲ့ဟောဒီလိုပါဟိုဘက်ရွာပြီးလို့ရှိရင်အကြောင်းဝင်ခဲ့မယ်လို့ဆရာတော်ပြန်လျှောက်လိုက်ဆရာတော်ကိုယ်တိုင်မိတ်ပါဆိုတော့တကြီးငင်းဖို့မကောင်းဘူးနော်တကြီးလိုက်ကိုလိုက်မှဖြစ်မယ်ကွာဒီကောင်တော်လူပါရတဲ့ကောင်ပဲမသူပြောတာခင်ဗျားကိုပြောတာဘာဗျာမဟုတ်ပါဘူးလေတသွေးမျိုးတော့စောက်များခင်ဗျားလည်းတမျိုးပါပဲခင်ဗျားနော်ရွာအလူပွဲအတွက်ထင်းနေခွဲဖို့ကျွေးဖို့မွေးဖို့ထင်းနေခွဲရမယ်အဲ့ဒါတကြီးတောင်းယူရမယ်အဲ့ဒါကျွန်တော်ဟိုကိုသွားပြောမှဆရာတော်ကိုယ်တိုင်မိတ်ရတာနော်လိုက်ပါကိုဖြစ်မယ်ကျွန်တော်ဟိုဘက်ရွာအေးမသွားပြည့်ရှိလို့ပါမရဘူးပြဿရှိဆရာတော်ခေါ်လိုက်ကိုလိုက်လာမပါဘူးလာစားပါအဲ့ဒါဟိုဟုတ်ပါဟိုမပြုကိုယ်စံပြုကိုယ်ငါပြုရဲ့ဘာဖြစ်နေလဲမီချန်ဘာဖြစ်လို့လဲမီချန်ခေါင်းထဲမှာကြားလာပြီဘာမှလည်းမထူဘာလဲပါးစပ်ထဲမှာအာသိထဲတာဟုတ်ထဲတာလေဟုတ်ဘသူကထဲတာလဲမီချန်ပဲလေကိုင်းကြည့်ပါလားဘာပြောနေမှာလဲဟုတ်တယ်မီချန်မီချန်တင်ပြရမှာလားအားကြောင့်ကိုကြီးကမှုလို့
အားစီးထည့်ထားတယ်ဖြစ်နေတယ်။ဝိချင်းလာရတယ်။ကိုင်းငပြည့်ရဲ့အာယုံထဲမှာဘာမှပြောနိုင်လောက်ဖြစ်နေတာမျိုးရှိတယ်။ကိုင်းငပြည့်ရလေတက်လိုက်တက်နိုင်နော်။ဝိချင်းမအောင်ဆိုလို့လား။ကိုင်းငပြည့်ကအမှုရကောင်းတယ်လို့ကိုင်းငပြည့်ကအမှုရကောင်းကပြောစမ်းပါဦးကိုကြီးကဘာလဲအမှုရကောင်းတယ်ဟမ်အပြစ်တစ်ခုကိုကိုကကြီးမှန်ထားပြောကိုဘာမှမလုပ်လို့ပဲหนีတတ်တယ်ပြောတာကိုကြီးကဘာအပြစ်တစ်ခုကိုကျူးလွန်ထားတယ်မိချင်းကဘာကိုဆိုလိုတာလဲကိုကြီးငပြူနားရှင်းအောင်ရှင်းပြစမ်းပါဦးအဲ့ချောင်ဆောင်နေတဲ့သူနှုတ်ရသေးတာပေါ့ဟမ်ရှော့ကြီးဟာတကြည်ဦးငယ်ရွယ်ပုံပဲဟာလှရရဲ့အောက်မှာအောက်မှာသွားလေးတွေချက်ချက်ဒီမှာဒီမှာစာဖတ်စာဖတ်ဩစာဖတ်ရွာသူရွာသားအပေါင်းတို့ယနေ့ကာလသားယောဂါကွေရဲ့အတွက်ဤတကြည်ဦးငယ်ရွယ်ပုံကိုအိမ်သာတိုင်းအိမ်သာတိုင်းချိတ်ဆွဲထားကြရမည်တဲ့ပုံဒါငက်ပြူတဲ့ဒါအမှန်တဲ့ဒါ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 ငါပြောလေမိကျန်ကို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 ကြီးလိုအောက်တန်းကျတဲ့အလုပ်တွေတခါမှမလုပ်ဘူးနော်မိကျန်မလေပို့ရင်မပြောပါနဲ့တရားလုံးကလေကိုကြီးငါပြူကြအောင်တိပြီးသားအခုဘာကြီးကအရန်စိတ်ဆိုးနေပြီကိုကြီးငါပြူတွေ့ရင်အစိမ့်လိုက်ကိုဝါစားပြင်မှာအစိမ့်လိုက်ဝါစားမှာဟုတ်တယ်ကောင်းတော့ဝါစားဟာမဟုတ်သေးဘူးလေမိကျန်ကိုကြီးငါပြူပြောရပြီဒါပြောနေကိုကြီးငါပြူတခါမှမလုပ်ဘူးကိုကြီးငါအမှန်နဲ့ပြောတာနော်ဖြစ်နေလို့ရှိရင်ကိုကြီးငါပြူပြောပေးသမှမိကျန်ရနော်လုံးဝမပြောပေးဘူးဟာသာဆိုလို့ရှိရင်ကိုင်းကငုံနဲ့မြို့တိုင်ကြရမယ်ဟဲ့ဘာလို့လဲဝတ်တုံးတဲ့နမီးခမအကျွန်ုပ်ဓာငါပြူဒီလိုကိစ္စမျိုးအောက်တန်းကြတဲ့အလုပ်မျိုးတခါမှမလုပ်ဘူးဆိုတဲ့အကြောင်းကိုဟောဒီရမိချမ်းလို့ရှင်းပြပေးပါဗျာတကယ်ပါမိချမ်းတော့ပါတော့ကိုင်းကပြူရဲ့ဘယ်မိုးနဲ့မင်းမြည်နဲ့မင်းမလေးထောက်ခံတာပေးမှာမဟုတ်ဘူးတိလားအရင်တော့ကလေအေးရလုံးကသဘုတ်သေးလို့ပြောနေအောင်မိချမ်းနားမထောင်ခဲ့ဘူးအခုအမိချမ်းအထင်ကြီးလေးစားခဲ့ရအလကားပဲမိချမ်းတော်ကြီးကလည်းအကြီးညနာကြီးကလည်းပြဲလို့မွေးကန်ဒီမိမကြီးညှစ်ထားတဲ့ပုံကြီးဆွဲထားဘာပြုတ်ထားလို့မချုံပါဘူးကဘယ်တော့ချက်လို့လဲအာတေးရွာတေးရွာဟာရှူဟင်ဘယ်လိုလဲဟာတက်ချောက်ချတာကတကြီးဥက္ကယုံမင်းသိရမလားဟောချောက်ချတာဟုတ်ကောဘာဘာကောင်ချာဘောဘောချောက်ချတာပုံကမသိဘူးထက်ကမပြူမင်းကလာကိုလို့ရှိနေကမင်းကမမစောရဘူးလေမင်းမစောမစောရဘူးလေမစောဘောက်ကမင်းကဒါငပြူငါကတန်လေးငပြာဘာဘောက်ကောင်းလေးချောက်လာတယ်ဝါမင်းကမချောက်နဲ့မင်းအယူအယူစီတခွက်ပုံမတော့နဲ့ဟောငါတခွက်မှလည်းမတော့ဘူးဒါငပြူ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 แกขอบาขอบาแห่มะนี่ถ้าเลยไม่ชินนะพูดเฮ้ยถ้าซื้อมาบ่นะพูดอ่ะถ้าก็มีโดนเว้ยถ้าก็มิ้นจะไปตาพี่ดากว่าฉัดเดียวแล้วขอบามาเปียกพูดอะกูดิไม่เปียกมิ้นดาไปตามาดานูมิ้นก็แค่ก็หนีเส้นบ่กว่ามิ้นก็อะยังไม่ชี้บ่มิ้นดาบ่ารู้ถ้าอีพาไปอ่ะแม่มาจี้พามาจี้ๆบ่ารู้อ่ะพาเลยအဲ့လိုဖြစ်ပေးရွာသူရွာသားအပေါင်းတို့ယနေ့ကာရတာယောဂကာကွယ်ရေးအတွက်ဤသည်ကြီးဥငယ်ရိုးရဲ့ပုံကိုအင်နာတိုင်းအင်နာတိုင်းချိတ်ဆွဲထားရညီပုံဒါငပြူဟဲ့ငါအဲ့ဒါကိုပြောတာငါအဲ့ဒါကိုပြောတာတောင်ဘသူရေးတာလဲမင်းတို့ကမေးနေတာဟုတ်လားเห็นบ่ดูเยอะแล้วสิว่าดิมาดางับอยู่สมมางับอยู่เม้หมอเม้แม่พี่มาปองดางับอยู่แล้วโดนแห่นะกองนี่งาเยอะดาบ่ถูกหูฮะงาดาโนบ่เยอะบ่กว่าเม้ว่าดิบ่ารู้ไอ้ดีบ่ดีดิดีไถผิวปองอแมปองว่าไถผิวซาบายซาบายเฮ้อามาจูบซูยะแล้วถองเอ้าล่ะอะดางับดิป้ายนี่กองสว่ามาเซนโอจับผิดอ๋อญีโอคุ้ยผิดอ๋อจะโบ้เล็บผิดอ๋อบะจีซั่วตัดแต่บ่ดูสิเลยอะเราเม้นี่เม้นี่ฮะဟာငါသိပြီဘသူတို့ငါသိပြီဘသူတို့ကိုနလေးတော်များကြီးယောက်ျားလေဟုတ်ပြီလာက
ဖိုးရစာဖိုးရစာသူနာဆိုင်ကိုဖိုးရစာခဏနေခဏခလေးရစာတည်ရကွာဒီစပုံဒီကိစ္စနဲ့ဒါနဲ့ဘာပတ်တယ်ဒါနဲ့ဘာပတ်တယ်ကဲဘာပတ်တယ်လဲပြောတော့ပိန်းတဲ့ကောင်နေပဲကွာဘာလို့ဒီမားရောလေမောမောင်မောင်နဲ့ဖိုးရစာနဲ့ဘယ်လိုပတ်သက်လဲအတူကြီးလေအရင်ခောက်ခောက်ကွာသူလေအရင်ခောက်ခောက်အေးအဲ့ဒါပွဲပြီးသွားတာပဲဘာပြီးတာလဲမောမောင်မောင်နဲ့ဖိုးရစာနဲ့ကတူအရင်ခောက်ခောက်အေးလေကျင်းလို့ပဲစဉ်းစားကြည့်နော်ဖျောက်ဒီမားလီမိုးမောင်မောင်ကမိချမ်းကိုကြိုက်နေတာ။အင်း။အဲ့တော့တူဦးလေးကိုတကြီးဥငယ်ကိုပုံကိုစွဲထိုင်တယ်။တကြီးဥငယ်ကိုငါ့ကိုအထင်လွဲအောင်လှုပ်တာကွာဒါရှင်းရှင်းလေးပဲမင်းရမယ်။ဟင်။ဖြစ်နေ။ဖြစ်နေ။ဖြစ်နေတယ်ဟုတ်တယ်။အဲ့တော့ဒါငါပြူ။မင်းဘာဖြစ်ချင်တယ်လဲပြော။ငါတော့မြေးလိုက်မယ်ကွာ။ဟေးလာနေ။လာနေ။လာနေ။လို့လီမိုးမောင်ရဲ့မင်းနောက်ကိုဒါငါပြူဖတ်ချက်မကွာလိုက်လာပြီကွာ။အေးသွားလေရောက်လေ။ဒါမပြူရဲ့နောက်မှာဖိုးတောင်တယောက်လုံးရှိတဲ့လင်မိုးမောင်ဟာဟေးဖိုးတောင်ရဲ့နောက်မှာဟေးဇီးတဲ့မောင်မောင်ရှိတယ်ကွာဒီကဘာလို့ဟေးဇီးမောင်မောင်ရှိတယ်ကွာမတ်တာဟေးငါပြူမင်းတန်နေနေမင်းတန်နေနေဟေးကဘာတို့လဲဘာတို့လဲဘာမှမတို့တကြီးရောခေါ်တာโอ้ตะนี้ก็ก็ปะซั่นน่ะขอนะกัวแม่กูม้องดิ่เลยสรุปตะหยั่วลงล่ะบ่รู้ลงมะเลยกัวทุ่ยตะจี้ล่ะสรุปทุ่ดาเลยเอ้ทุ่ยตะจี้ล่ะสรุปงงๆตัวก็ห่มตาบ่กูอแซจี้มางามลาไหนมูบ่ไปเลยหมอบ่อแซจี้รอทีๆไปล่ะแห่ทุ่ยแล้วงามลาไหนมูโหลแกล่าซ้ํามากัวทุกข์บาเลยกัวอะยิงจี้ปะซั่นน่ะตะจี้เอ้ตะจี้เอ้โหลหลับผ่อนยะได้เลยกัวอะกูรอแม่อ่ะกัวตะหยั่วลงล่ะบ่รู้ลงมาโหฮะบ่ไปเลยแกบ่ทุ่ยเลยเปียวชวาชิไปมาเอ๊ะดางะบิ้วต่วยแกเลยอ่าเบงง่าก็มะเล็งเนี่ยกว่าง่าก็ต่วยต่วยเลยเปล่าซะมากว่าต่วยก็ต่วยเลยเปล่าล่ะเลติจิเนี่ยฮะเมเปียงเล่นเปียงซะไม่รู้เองเนาะเฮ้กองเมต่วยต่วยเลยเปล่าง่าก็เปียงมะเล็งเนี่ยง่าก็เปล่าล่ะเนาะเฮ้กองต่วยแกหลุเปล่าล่ะติจิอ่ะก็ต่วยต่วยเลยเปล่าบ่กว่าเมอ่ะกูต่วยแกเลยสรง่าก็ซอก้านี่ล่ะล่ะกว่าอ้าวสรไม่ต่วยหรอกติจิอ่ะอ๋อเมต่วยแกล่ะติจิอ่ะเปียงเปียงอีเว้ยเปียงเปียงสรอะเปี้ยนปี่เลยดีกว่าอ๋อบ่านี่เปียงมีมาเนาะไม่ติดหรอกบ่กว่าလာသားမအောင်ကွာဘာဖြစ်လဲဘာရေးကြည့်လဲဘာထူးလဲပြောတကြီးကိုခေါ်တာလေဟောတကြီးကိုခေါ်တာပစံတော့ခေါ်ပါလားကွာမင်းတို့ကအရေးကြီးဒီမောင်းမဲ့တည်နေရပဲကွာပစံနဲ့ခေါ်တာပဲတကြီးကကြားမှမကြားတာယူဘာထူးလဲဘာထူးလဲပြောတကြီးဟင်ရွာနောက်ပိုင်းမှာကပ်ပြရယူကျွန်တော်မြင်ခဲ့တယ်ဟာလာပြန်ပြီမင်းကလည်းလာပြောင်းလဲနေပြန်ပြီကွာငါအဲ့ဒါစိတ်ညစ်တာပါပဲကွာတကြီးဟင်ယောနောက်ပိုင်းမှာကျွန်တော်မျက်စိနဲ့ကပ်ပြရယူဘင်းရပါတယ်တကြီးရဲ့အဲ့ဒါငါပြောတာပါငါမင်းပူးလေလေမရှိဘူးမြင်မြင်နဲ့မင်းမမြင်ဘူးဟုတ်တော့မင်းမမြင်ဘူးဆိုတော့မြင်တယ်ဆိုတော့မမြင်ဘာလဲကွာမင်းတို့ဟာဒီဘာလေးလဲကွာဟာတကြီးရတယ်ဟာတော့ကျွန်တော်ကိုယ်ရယောနောက်ပိုင်းမှာကပ်ပြရယူမင်းပါတယ်လို့ကျွန်တော်ပြောနေတာလို့ဆိုတာမင်းမြင်နေတယ်ပြောပါလားကွာအခုတော့မင်းကမြင်တယ်ဆိုတော့မင်းကပြောင်းလဲနေတယ်ကောင်းကွာအဲ့မမြင်တော့ဘူးတကြီးရဩမြင်ခဲ့တယ်လားဩတကြီးရလည်းပြောင်းမရဘူးလားကွာမမတို့ကပ်ပြရည်လားရွာရဲ့နောက်ပိုင်းမှာအနောက်ဘက်မှာမင်းရောအရှေ့ပိုင်းမှာဒါငါပြို့ကိုမင်းကအရှေ့ပိုင်းမှာတွေ့တယ်မင်းကကပ်ပြရကိုအနောက်ဘက်မှာတွေ့တယ်ဆိုတော့ဒါငါပြို့နဲ့ငါလည်းရှင်းရမယ်ရှင်းကိုရှင်းရမယ်လာတောင်းမင်းသွားမယ်မဟုတ်လေမှုတ်ချင်တာကလက်တို့လိုက်လေမဟုတ်လေပြောချင်တာကငါ့ကိုအကြောင်းကြားလို့ဒါပြောတာလာသွားမယ်ကွာမဟုတ်လေဟာလေကွာတနေ့ဒါနဲ့မယူတော့ဘူးလားဟာမယူလားယူမှာပေါ့ဟာဟေ့ဦးမြင်နေလားကွာမင်းတို့ကလည်းကဗျာဆန်နေလိုက်ဗျာဟာဆရာရေကဗျာဆန်ဆိုဆရာတပည့်တွေကကဗျာပန်းကြီးနဲ့မှအမလီကဗျာကြီးကိုစားပြီးကဗျာပန်းလေးပန်ထားပြီးကဗျာဝိယုံကိုခြုံထားတယ်ကဗျာချစ်သူတို့တောင်ပြောလို့ရတယ်ဆရာရေကဗျာချစ်သူတို့ပြောလို့ရတယ်ဟုတ်တယ်ဗျာကျွန်တော်လည်းနာမရတာမယန်းသီးဆိုပြီးကဗျာမဆန်တာတော့လိုက်စမ်းလူကတော့ကဗျာဆန်လို့အားကြည့်လို့ကျွန်တော်နာမည်မယန်းသီးရဲ့ကဗလာသီးလို့တော့ပြောင်းမလိုက်ချင်ဘူးမတူမတူမင်းတို့ချိတော့ကလေလို့မြန်မြန်လာလို့ပြောနေတာဩဆရာလည်းကိုကတထေးသားပဲကြော်ကြော်ရရလေးနဲ့အေးဆေးသွားလေးရောက်ပါတယ်ဆရာကြီးရောက်ပါတယ်ထုံးစံအတိုင်းထန်းတော့တယ်ပဲသွားမှာမလားတော့လိုက်စမ်းမကွာထန်းတော့ဘေးကပတ်ပြီးတော့ရှူတဲ့ဖြတ်နော်နဲ့ထောင်းနဲ့ဖိုးထုတ်စီကိုသွားပြီးဂျိုးသွားတောင်းလို့ဂျိုးသွားတောင်းလို့ဩဆရာလည်းထိုင်းနဲ့မြို့ပဲကြွက်ကင်ဆိုလည်းပြီးပါတယ်ဗျာငါတောင်းနေငါအားနေမင်းတို့ငါတို့ငါပြို့ကိုချောက်ချထားတာမဟုတ်လားဟုတ်တယ်လေဆရာအေးအခုငါပြို့ကငါတို့ကိုလိုက်ရှာနေတယ်ဟာထားတော့တော့မှငါပြို့နဲ့တိုက်တိုက်တူပြီးကောကွာမလီဘောကောလေမောမောငါ့ကိုတမင်တက်တက်ချောက်ချမင်းတကြီးဦးမှာရုံးရဲ့ပုံကွာအိမ်သားမှာတောက်ခတ်ပြီးငါတို့မှငါ့ကိုဆွတ်ဆွဲတာဟာဘယ်လို့မှရှင်းပြလို့မရဘူးဟာ
ထတော်မှာအဲ့ဒီလေမိုးမောင်နဲ့တွေ့လို့ရတော့ကွာဟေးဟိုဟဲ့ောက်တမဲကြောက်ကြကြရေမငုတ်ဘူးကွာတော်မီလောင်တော့တော့ကြောင့်လက်ကမုန်းခတ်ဆိုတာမျိုးပဲခွေးဘိုးတထောင်ကြောင်ဘိုးတသိန်းဆိုတာဒီလိုမျိုးအဲ့ဒါပျော့ပျော့လေးနဲ့နန်းနဲ့ကြောင်ကြီးဆိုတာဒါမျိုးပဲကဲကဲကဲဟိုကောသမ်းပါမင်းတို့ဘသူကစကားပုံဖတ်ခိုင်းလို့ဟမ်မင်းမယ်ရှိရစပြီးကြောင်ကြောင်ပြောတော့တို့ကလိုက်တာပေါ့ဟဲ့ောက်မင်းပူကြောင်ကြောင်မလုပ်နဲ့တော့ဟောပြောရင်းနဲ့ဟိုကြောင်ပါလာကဲကဲကဲတော်နော်တော်တော့ငါတို့တကြီးဦးမဲ့ဦးနဲ့ပေါ့ငါတို့ကရှောင်းတယ်တော့ကြပတ်ပင်းတို့လို့ရှိရင်ငါတို့၃ယောက်လုံးထိတ်တော့ခတ်ခဲ့ပုတ်လေငါတို့ကဟိုလေမိုးမောင်ကိုရှားမှာလားတကြီးဦးနဲ့ရောရှောင်းမှာအတူတူပဲနော်နှစ်ဖက်လုံးထပ်တူပဲငါတို့ဟာဒုက္ခပါပဲဟာငါပြူငါပြူငါပြူမပြေနေနာငါအဲ့ဒီကြီးကြီးကြီးဟာဆေးဟိုမှာငါပြူငါပြူဟာငါပြူငါပြူတော့ပါသေးလေအမလေးငါပြူငါပြူဆိုင်ချက်လားငါပြူလေငါပြူလေမုံမောဟာဟာလူရောက်ပါဟဲ့ဟာဘာတိုင်းလဲတိုင်းလဲငါပြူငါပြူငါပြူမင်းမပြဲနဲ့နော်မင်းမပြဲနဲ့ကြကြီးဟာဆရာတို့အကြောင်းလာခဲ့ပါအောင်နဲ့ဟဲ့ဒီဒီကပ်ပြရည်ကပ်ပြရည်ဟာကပ်ပြရပါလို့ပါလေကွာသူကသူကပ်ပြရပဲဟာဟာဟာမပြူမပြူငါတို့ကြောက်ကိုခေါ်လိုက်ပါခေါ်လိုက်ပါဒုက္ခပဲကွာဒီကြီးကြောက်လိုက်ခဲအောင်နဲ့ဆရာတော်ကခေါ်လိုက်တယ်ဆရာပြေးဆရာပြေးလေဆရာပြေးလေဆရာပြေးတော့ငါပြေးလို့မရဘူးသူ့လုံနေတယ်ဆရာတော်လည်းပြေးလို့မရဘူးဟာဆရာတော်ကမပါပါအောင်ခေါ်ခဲ့ပါတဲ့ဒီကြီးရဲ့ဟာအဲ့ဒါဆိုရင်တော့ကပ်ပြရတော့မပါပါအောင်ခေါ်ပါပဲဘယ်လိုကြောက်ကိုခေါ်ခိုင်းမလဲခေါ်ခိုင်းမှာထုတ်ခါလဲကွာအဲ့ဘာလုပ်မလဲဟာဘာလုပ်မလဲဘာလုပ်မလဲကွာပြေဟာနေမောနေမောမပြေမပြေဘူးဆရာတော်လည်းမပြေဘူးဆရာတော်ပြေပြေပြေကပ်ပြရတရွာလုံးမင်းနှံ့မင်းကဒီမှာလာပြီးထုံလုံးကိုချီပြီးတင်းနေဟဲ့လားရေလေခံစားနေတာမင်းတို့ကလာနှောက်တယ်ဘာကိစ္စလဲကပြုတ်ဟာဘာကိစ္စလဲဆိုတော့ဒီမှာမင်းအတွက်အရေးကြီးတဲ့ကိစ္စပါလာတယ်ဟမ်နေပါဦးဟဲ့ဘာကိစ္စလဲဆိုတော့ငါ့ကိုပြောစမ်းပါအေးစမ်းပါမင်းကဘာလို့ကြောင့်အရေးကြီးတာလဲဩော်တို့အရေးကြီးရဲ့ဆိုတဲ့စကားဒါဆွဲထုတ်တဲ့အဆင့်ဒီမဟုတ်သေးပါဘူးကွာမဟုတ်သေးဘူးတော်ရှာရှိတာပဲဇီးနဲ့မောင်မောင်ရဲ့မင်းလိုရင်းကိစ္စတာပြောစမ်းပါလိုရင်းကိစ္စပြောရမယ်ဆိုရင်မနေ့ကရွာဦးကျောင်းဆရာတော်စီကိုမင်းမိကြလေးသုံးသွားပို့လိမင်းပေါ်ဟိုလေးကအထင်းလွဲထားတဲ့ကိစ္စကြီးမင်းတော့လိုက်ပြီးဖြည့်ရှင်းလို့ရပြီအဲ့ဒါပြောတာအဲ့ဒါလာပြောတာအေးအဲ့ဒါလာပြောတာမင်းကသူ့အောင်အေးငယ်ချင်းမင်းတို့ကရေးလေချစ်သွားပြီကွာမင်းတို့တော်တယ်အဲ့ဒါအဲ့ဒါအဲ့ဒါမင်းရှင်းပြလို့ရပြီစဉ်းစားမောင်မင်းတို့တရင်ကသေချာရဲ့လားဟာသေချာရမလေညီကြီးကမှစူးစူးပေါက်တာလိုဦးမှာသူကမလားကိုစီကိုစားပြီးတော့ဂျွာထဲမှာလေအတင်းနေပါလေလိုက်ပြီးတော့တင်းနေပါလေလိုက်မင်းနေတဲ့မုတ်ဆိုးမတလင်းကွာဒေါ်ပုတ်စုံကြီးကိုတိုင်ကပြောတာဒီခါတော့မင်းတို့တည်င်းအစအနာရ
นูยีเลยตอตัวฮะดาเลยเอ้าตอรามาดิอารู้ชัวร์อู้มันยีดิล่ะเอ๊ะอู้มันยีมวยท่าดิคุยเลยก่ออเมไล่เลยว่ะจั่วดิว่ะไล่ไล่ไอ้ไอ้ละกูตอตัวพี่หมูนี่นายเนี่ยอย่าลุมินจาได้เนี่ยตัวไหนอ่ะคุยได้นายนะกว่าเนี่ยชิลุจีซ่าล่ะแกงานนี่แช่กระแช่ไม่รู้ใจตะหลอกจ้ะจีจีซ่าล่ะจีซ่าล่ะยามะทาช่วยเจ๋งลุเยเด้ช่วยเจ๋งลุโดงโกเด้ฉิรอติအေးနဲ့မှာရှိတဲ့ငါရဲ့နှလုံးသားကိုဘလောက်ဒီချစ်တယ်ဆိုတဲ့အကြောင်းကမနဲ့ဖြစ်အကုန်လုံးအန်လိုက်တော့မယ်ပွင့်ချပွင့်ချတော့ဘူးမဆိုင်လို့လည်းမရတော့ဘူးနော်ငါတို့နောက်ကျသွားပြီအော်မင်းတို့မင်းများလာပါမင်းများလာပါလို့ငါပြောတာမင်းတို့ကအထိုင်လေးအထလေးဖိနေကိုလေးနေတာမင်းတို့အဲ့တော့မင်းကဘာဆက်လုပ်ဘာဆက်လုပ်အမှလဲကွာလိုက်မှလိုက်မိုးအဆုံမြေဆုံးလိုက်ရမှာဗောကွာမင်းတို့ကလည်းဟာဟုတ်ပါတော့ရှင်းပါခုတော့မိချမ်းဖက်နေကွာမိချမ်းဖက်နေအမေဖက်နေလုံသေးချမှတ်ထားလိုက်ဟာမင်းငါငါချစ်တော့ဟိုခရမမိချမ်းဘုံကြောင်းထဲမှာရှိတာကျိမ့်နေပြီအဲ့တော့အဲ့တော့ဘယ်လိုလုပ်ဟာအဲ့တော့ဘာလုပ်ရမှာလဲငါတို့ဒီရဘက်ငေါထိုင်ဆောင်ရမှာဗောကွာမင်းထိုင်ဆောင်ရမှာဗောခုနကပဲမိုးအဆုံမြေအဆုံဆိုပြီးတော့ထိုင်ဆောင်အောင်မယ်မင်းကလည်းတို့ကောမင်းရလဲကြောင်းနေလဲဆရာတော်ဖျားလဲတွေ့ဘာလို့ဟာဟာငါပြုအမေမင်းတို့ကြောင်းရှင်းရောက်နေကြဟဟာဆရာတော်ဖျားတွေ့ဖို့မလားဟုတ်ပြန်ပြီမင်းတို့ရောဆရာတော်ဖျားတွေ့ဖို့လားအေးအဲ့ဆိုအတော်ပဲဆရာတော်ဖျားမင်းတို့ကိုတွေ့ချင်နေတာငါပြုမင်းတို့အဓိကပိုတွေ့ချင်တာဗျဟိုတည်းကျွန်တော်လဲဆရာတော်ဖျားကိုဖူးချင်လို့ဒီကနေ့ထိုင်ကြည့်နေတာဟုတ်ပြီဟုတ်ပြီဆရာတော်ဖျားနဲ့သွားတွေ့လိုက်နော်မင်းတို့သွားမတွေ့ဘူးဆိုလို့ချင်းနော်နောက်နေ့ကျဆရာတော်ဖျားကိုငါရှောက်လိုက်မယ်ငါပြုတို့ကြောင်းရှင်းမှာတွေ့တယ်လို့ငါရှောက်လိုက်ဟောဦးရလဲတွေ့ချင်လို့လို့ဒီကိုလာရောက်နေတာတတိရောက်နေတဲ့ဥစ္စာဦးရလဲကောင်းပြီကောင်းပြီလားငါရွာနဲ့သွားမယ်နော်ဟုတ်ပါဦးရောသွားတွေ့ပြောင်းတွေ့နော်ဟုတ်ကဲ့ပါဆိတ်ချဦးရောပဲဟုတ်ကဲ့ဘယ်လိုကြမလဲ။ဘယ်လိုလဲ။ကိုပြတနာကိုရှင်းတော့ဟုတ်အဲ့ကဲရောက်တော့။ဟာမင်းတော့မင်းတော့တကွာရောမလုပ်ပါနဲ့ကွာ။ငါတောင်းမယ်မှာကဲလာတော့ကွာလာပါကဲ။ပြတနာ။ဆောင်းနေလဲပြီးသွားပါပြီဖုံမ။အေးဒီကမာလေးပြန်။အော်ဟိုတကြီးရောနေကောင်းရလား။ကောင်းပါတယ်ဖုံမ။အေးအသက်အရွယ်ကရလာပြီဟာနော်။လောဘဒေါသမောဟကိုလျှော့ပြီးကျမ်းမာရေးကိုဂရုစိုက်လို့လည်းပြောလိုက်အိုး။ဘာသူရွာသားတွေအုပ်ချုပ်တာကလည်းကြောသားရင်သားမခွဲကြနဲ့လို့နော်တင်ပါဗျာဘုံဘုံကမိတ်လိုက်တယ်လို့ပြောလိုက်မိချင်းအရှင်းလောက်လာမိချင်းရဲ့အလောက်တနေ့ကိုထိုင်ကြည့်ရင်ဘလို့မှမဝလာပုံချိုးပြတ်တဲ့ဒေဝီနဲ့မျိုးနွယ်တဲ့တော့လှနေတည်ရောအဲ့စကားကိုရင်းနေရကြိတ်ပြောပါလားဟဲ့ဇီးနေမို့မင်းကခံမို့ကားနေတယ်မို့ကားတော့ပါမင်းကမင်းသူမိစ္ဆာစားတဲ့ကောင်မင်းမကြောက်ဘူးလားဟင်ဟုတ်ငါ့မှာတနာဆိုတာမရှိပါဘူးကိလေသာပဲရှိပါတယ်ဩမင်းကလည်းဟဲ့ခံရပြူတော့ဟဲ့လာကြဒီကွယ်တိမမပြဘာကိစ္စရှိလို့ရောက်လာကြတာလဲဟိုတပည့်တော်လေဖနက်ဗျာဟမ်မတပည့်တော်ဖနက်မရှိဘူးဖေဗျာတိမမဗျာဟိုကြောက်အလေကသက်လာတာပါဗျာအမေမလာတခုလာထုတယ်ဟဲ့ဒီနေ့မိုးတွေဘာတွေများခေါင်းကုန်မအောင်မေဗျာမမဗျာမိုးခေါင်းတော့တောင်းသူလည်းမလားဦးကြီးတွေဝမ်းသာတာပါဗျာအာခက်တော့ဘောနော်ဘယ်ဖိုက်ရှောက်နေမလားဟိုဆရာတော်ဖေဒုံးနဲ့တွေ့မယ်မင်းအေးတော်ပဲတော်ပဲမင်းတို့သုံးအောင်ရောက်ကြတော့နဲ့ဒီမှာဟောကျောင်းရှိရချင်းမုံကြီးကိုနောက်ဖေးကပေါက်ဆိုင်ယူပြီးသွားခွဲကွာခမရမဖေဟုတ်လीဗျာဟိုလေဟိုလေဟိုတပည့်တော်လို့လည်းဟောခွဲမယ်ခွဲမယ်ဗျာခွဲမယ်ချင်းမတင်မအဲ့လိုတပည့်တော်မှခွင့်ပြုပါဘူးဗျာအေးကိုင်းကပြူရဲ့ခုလိုရတာပေါ့ခုလိုရတာပေါ့အာအာဟောဂရဂရရှင်မြာဟိုတပတ်တော်ပဲခုလိုပါဦးခင်ဗျာဟေးဟေးဟဲ့ကောင်ခင်ဗျာမင်းကငါထင်းမုံခွဲခိုက်ထားတယ်လေထင်းမုံခွဲဖို့သွားမလို့ခင်ဗျာဟောပေါ့စင်သွားယူဟောတင်ပါ
มาดีมาทำไมเลี้ยงยังจิ้มดีบ้างเนี่ยเขาถือไปไหนเลยเนาะอีสิ่งที่เขาต้องการดีคือดูบาคอนเฮ้ยว่าไม่ได้เพี้ยนบ่เลยเนาะกูเชื่อป้าหวานเพี้ยนป้าหวานเพี้ยนบ่เลยกองเชื่อป้าหวานมันถามเนี่ยก็ต้องเพี้ยนเลยล่ะกองเหนียนได้เพราะไม่พอดูหรอกเพี้ยนเลยเดี๋ยวอันนี้แทงดูได้หรอใช่ใช่เรื่องจะบอกแล้วมีเจ้าเลยบอกเลยเนี่ยมีเจ้าไปด้วยเพี้ยนว่าไม่ได้กูตัวยาเลยเด็กไม่เสียรอพี่เจ้าหนึ่งเราจะเข้าแล้วว่าถ่ายรูปอยู่แบบนี้เออบางเขาบอกเนี่ยกูตัวยาปาเด็ดกูตัวยาปาเด็ดไม่ได้กูตัวยาปาเด็ดกูงั้นดูมีเจ้าของสาวเนี่ยฮึป้าเลยอะไรไม่ใช่ผัวกูงั้นเปลี่ยนสาวเนี่ยอ๋อไม่ใช่มีเจ้าดีแล้วนี่ตามแม่สุรากูงั้นดูเตชาตีลูกดีแล้วนี่เตชาของสาวเนี่ยพาสาวน่ะมีเจ้าของพาไอ้จันซิ้งมันหล่อเลยอ๋อมีเจ้ากูงั้นดูดิพยาเบบีจันเบบีว่ะมีเจ้าโอ้เนี่ยกิจสารมีเจ้ากูงั้นดูเชื่อใจจริงลูกอะสาวนี่ท่าพาเชื่อใจจริงน่ะลูกกูว่ามาด่าอีเด็กกันเนี่ยมีเจ้าใช่เจ้าหน้ามองกูละไม่เข้าใจเปล่ามีเจ้าเองกูยังไม่รู้ว่าถ้าเจ็บปานี่ละมีเจ้าเจ็บปานี่ละกูไม่รู้เลยกูจะเอาอย่างนั้นมาไม่ดีอือมีเจ้าจังฮะมีเจ้าจังเอาเด็ดดิไปไปแล้วเลยฮะโอ้มีเจ้ามีเจ้าเนี่ยกูยังไม่รู้เนี่ยเข้มงวดหน่อยมั้งกูยังไม่รู้ชิชิชิอ๋อดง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 เมีแจ้มีองสวยอ่ะมีแจ้ยังกูงูแบบเดียวพี่แกลูกยังอาจารย์ลูกแบบมีแจ้น่ะชมแบบสวยกูงูป่าแบบลูกยังลูกยังลูกยังเลยจ้ะเอาสวยชุนเสบะทูบยาชุนเสบะฮ่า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 ย่าเลยเปล่าแค่ตาเลยพยาบุญเลยลาแล้วยูเซ่ปัดทุเรียนเอาอาบุญเจ้าชมเลยปุ๊บแกลูกมาวิวเองนี่นี่เอาได้ดีแล้วนะบ้ามันไม่ยอมผิดปูล่ะฮะบ้ามันไม่ยอมผิดผิดปูลูกอายุอายุอายุมาแล้วไม่อ้าบ้าผิดแล้วมาบ่วะมึงไอ้ลูกผิดเนี่ยมาชิดเด้สุดะสกะลุงปาล่ะฮะบ้าเป็นหัวบ้ากอมาลีอ่ะเลยบ้าผิดเสียชีได้เลยลูกไม่ได้ล่ะตะคงมาแล้วมันไม่อยู่ฮะเนาะ
ငါဘလို့နားလဲရမယ်ကိုမသိဘူးကွာအေးဘလို့နားလဲရမယ်မသိဘူးဆိုတာကအချစ်အချစ်ဟာနားလဲသွားရင်ပော့ပြက်ပြက်ဟုတ်တယ်နော်ရဲ့နားမလို့ဆိုရင်အမှန်တန်လေးညက်တာအချစ်နော်တော့ပေါ့ပေါ့နော်တကယ်ပါကွာอืมတကယ်အချစ်အဘိဓမ္မာဆရာကြီးဖွင့်ချလိုက်မှာပဲငါနားလဲသွားပြီဇီးနဲ့မောင်မောင်ကြီးနားလဲသွားပြီဇီးမောင်မောင်မာအေးဇီးမောင်မောင်ပြောတာမှန်နေဟမ်ဒီမှာအချစ်ဆိုတာလေသူကမှုတ်လေးကြီးလေးဟာရရရရဘိုးတော်မမရိုင်းနဲ့တော့မမရိုင်းနဲ့မှုတ်လေးဘက်နဲ့ရအောင်မင်းကလေငါပြောတဲ့စကားကိုတလွဲမပြောနဲ့လေကွာငါပြောတာမှုတ်လေးကြီးလေးဆိုတာအချစ်ဆိုတာလေဘူးစီပေါင်းကြီးလိုပဲမှုတ်လေးကြီးလေးမှုတ်လေးကြီးလေးဘူးစီပေါင်းကြီးမှုတ်ရသွားရင်ကြီးသွားလေအဲ့လားကိုပြောတာဘူးပြောတာဟုတ်အဲ့အချစ်ဆိုတာတင်စားရင်တင်စားတော့ဟုတ်တယ်ကြည့်ချင်ဟာဒီကောင်တကောတော့တော့ပါဟဲ့တော့ပါငါပေါက်တယ်ပေါက်အဲ့အမလူကြီးလူကြီးကြည့်ရောကြာလူကြီးဟာမင်းအရေးကြီးတာအရေးကြီးစကားငါပြောမင်းပါဇက်ကြီးနဲ့အဲ့မိသားရဲ့နားတဲ့ဟိုအဲချစ်တယ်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 ချစ်ချစ်တယ်ဆိုတာလေဒလောစီးစင်းပြီးတော့ဝင်သွားအောင်ပြောရမှာမယ်အဲဟာအဲ့ကြီးမိသားရဲ့နားတဲ့ဒလောစီးစင်းဝင်ချစ်တယ်ချစ်တယ်ဝါချစ်တယ်ချစ်တယ်မလုံးစမင်းဟိုလိုအစမ်းပြောကြည့်စမ်းပြောကြည့်အစမ်းပြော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 အ
Mi chan ye, mi chan ko le yin nae ma shi de. A the de ko mi. Ha? Ha? Wa. Wa. Ha. Ha. Na chi. Na chi de. Na na nan ji san. A na ji san. Nan ji san. Na ji san. Na chi. Na la. Na na po. Na ni la na chi. Ba lo nan dai ngau nan khai na. Na ji na chi. Lucky, hey, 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 ไปอ๋อนั่นน่ะอะตาเนี่ยบาลิไปซะมามิจ๋าเฮ้ยไปเหอะบายอยู่บายอีรู้ตะมี้ขอเลยดูๆขอบาล่ะเนี่ยบายอีสรงงานนั่นตัวเราบ่ฮะบายอ่ะกะจี้ผิดไปน่ะตะจี้มะล่ะอูรู้บ่ดูว่าเปล่ารู้เก็บบ่ารู้เก็บบ่ถ้าไล่บ่าอืมบายอะคู่ตัวเราปงซานนี่เปียงน่ะเนาะอีน้องอ่ะน่ะไม่ดูมิจ๋าอะอยู่ปงซานนี่เปียงนี่เฮ้ยล่ะถูกต้องเฮ้ยตะเราเป็นนุอยู่นี่ล่ะมิจ๋าเฮ้ยโหบายอีไอ้น้องบ่อยู่จริงเลยอย
ဘာကြီးကိုင်းငပြူပေါ့ဆက်ဆံနိုင်ပြောင်းနေလို့ပြောတာအဲ့ဒီငပြူကိုစဉ်းစားနေတာပေါ့အခုတလုံးငပြူယူရတော့မှသတော်တောင်းချနေတယ်တဲ့ဒီဓာငပြူဖြစ်ဖို့ငါတို့တေဝါလုံးကကောလာဟလာလှုပ်ထားတာဒီကျင်းစုကငါ့ကိုပြန်မထောက်တဲ့ကောင်ပြောဟာမဟုတ်ဘူးဘာကြီးမဟုတ်ဘူးမဟုတ်ပြန်ဘူးလားဟဲ့ဘာလို့ပြောချင်တာဘာကြီးကလူအရှိနဲ့လူကွဲရမှာကိုင်းငပြူကိုဆက်ဆံတာမတူဘူးလို့ပြောနေတာမိကျန်ငါနှစ်ဖက်ချုံမဟုတ်ဘူးနော်ဒီမောဘာကြီးရောစဉ်းကြည့်ပြန်မလားဟဲ့ဒါလေဘာကြီးကဘာလျှောက်ပြောနေမှာမသိဘူးဘာကြီးကိုင်းငပြူကိုဆက်ဆံတာလေလူရှိရမယ်ဒေါသထွက်တလို့လို့ဟိုစိတ်မရှိတလို့လို့အော်လိုက်ငောက်လိုက်နဲ့ဘာကြီးဟိုထောက်မှာကိုင်းငပြူဖမ်းချုပ်တော့ကလေဘာကြီးညာဘထမင်းခိုးခိုးပြီးကျွေးနေသမီးသိရနော်ဒါဒီလိုရှိတယ်သမီးဟိုတော့ဘာကြီးရဲ့အဖေအထူးအာဏာရတကြီးဖိုးတင်ဆိုတာရှိခဲ့ငပြူတို့မိဘပေါ်မှာအပြစ်ကြီးကြီးလုပ်ခဲ့မိတယ်သမီးဘာမှမသိဘူးဘလို့အပြစ်တွေလုတ်ခဲ့တယ်လဲဆိုရင်တော့မပြူရဲ့အဖေကဒီရွာထဲမှာမဟုတ်မခံမတရားတာဆိုရင်လက်ပိုက်မကြည့်နေတတ်တယ်လူပြောက်ပေါ့သမီးရဲ့အဲ့ဒါကိုဘာကြီးအဖေကမျက်မှောက်ကျိုးပြီးကလေးဖြူလေးနဲ့ပေါင်းပြီးသူ့ရဲ့အဖေကိုအပြက်ရှင်းခဲ့တာပေါ့သမီးရဲ့
အဲ့ဒီအကျိုးဆက်တွေဘာကြီးပုံမှန်လာပြီးရိုက်ခတ်လာတယ်လေဒါကြောင့်ဟုတ်ဒါကြောင့်မမကြိုက်ငါပြူပုံမှန်လူရှိမှတမျိုးနောက်ကွယ်မှတမျိုးငါပြူပိုက်ဆက်ဆန်နေရတယ်ပေါ့မကြိုက်ဟင်ဘာကြီးဘာလို့ဘာကြီးညနာမညာအောင်လားညောင်းတော့ဟုတ်ဟေးလေမောင်မောင်တို့ဘွယ်6တွန်းနဲ့ဆိုတော့ဝီကျားအစိုးရတဲ့ရိပ်မိပြီးသားပါဟုတ်ဝီကျားကိုရင်းငပြူစိတ်မဆိုးလားဟွန်းဒါမဲ့ဘာကြီးရတော့နော်ကိုရင်းငပြူတက်ချင်နေတာအဲ့ဒါဘာဖြစ်သွားပြန်လဲဘာဖြစ်ရမှာလဲမိကျားအဲ့ကြောင့်ဟိုကောင်တို့မြေနံပြီးတော့ကိုရင်းငပြူကရှာချင်တာလုံးလို့ဘယ်ရမလဲကိုရင်းငပြူရဲ့အဲ့လိုလုံးလာရင်မဖြစ်တဲ့နိုင်ဖြစ်ကုန်မှာပေါ့လက်လုံချီလုံးနေဖြစ်ကုန်မှာပေါ့ဟာမိချမ်းကိုရင်းငပြူပြောပြမယ်အဲ့ဒီလိုမှမလုပ်ဘူးဆိုလို့ချင်းတကြီးကကိုရင်းငပြူပို့ပြီးအထင်လွဲမှာပေါ့မိချမ်းရဲ့မိချမ်းလည်းဘာကြီးကိုအရင်မှတော့ရှင်းပြပါလားဒါမှဘာကြီးကလည်းကိုရင်းငပြူလုတ်တယ်လို့ပဲယုံထားတာအားကြောင့်ကိုရင်းငပြူဒီကောင်ကိုအပြည့်ချင်းလာမိချမ်းရဲ့ကိုရင်းငပြူကဘာနဲ့ရှင်းမှာဟမ်ဟာနာရှေးမှာဟာနာဟာနာအဲ့လိုအဲ့ကောင်လို့ရှေးမှာဟမ်ဘာလဲအကျန်ကိုရင်းငပြူစိတ်မချလားဟမ်မဟုတ်ပါဘူးဟိုမှာဘာမှလဲဟိုမှာလဲအဲ့ဘယ်သူလဲလားဟဲ့ဘောင်းချောင်းကြည့်နေတာမှလဲဒီတမန်တော်နဲ့ရှေးလိုက်ရင်သေတော်သေသွားဦးမယ်ဒီမှာပြောနေတာဟိုရှေးပလေဒါဘယ်ဟိုဟိုဇီးနဲ့မောင်မောင်နဲ့ဖိုးတော့ဟမ်ဒီကောင်နှကောင်ထင်းခွဲတာဓာကြီးကြွကြံခဲ့ပြီဒီကောင်တွေတရိုးပဲပါလာအဲ့ဒါယူဖိုးလာလို့ဓမ္မငန်းကကိုင်းငပြူလေးဆွဲပြီးယူလာတာမိချမ်းอืมဟုတ်ကိုင်းငပြူလေးအော်ဟိုကောင်နှကောင်ဘလို့ရှင်းမယ်ဆိုရဲကိစ္စလားမဟုတ်ဘူးလေမိချမ်းရေကိုင်းငပြူပြောချင်တာမိချမ်းအော်တိပီအိုးဒီဓမ္မတို့မှာဒါမှပါလားအဲ့ဒါမိချမ်းတိပီသွားပြီလေကိုင်းငပြူပါလားဟာဟာဟိုဓမ္မတို့လည်းမဟုတ်ဘူးလေမိချမ်းရေအော်ဒါဆိုတကြီးကိစ္စဟိုဘာလို့မိချမ်းပြောပြမှာပေါ့တခုမှမဟုတ်ဘူးနော်ဟိုကောင်နေကိစ္စလည်းမဟုတ်ဓမ္မတို့လည်းမဟုတ်ဘူးတကြီးကိစ္စလည်းမဟုတ်ဘူးအဲ့ဒါဘာကိစ္စဟုတ်မိချမ်းကိုင်းငပြူချစ်လားလို့
ဒီလိုတာလုပ်လို့မရဘူးတတိရှိတယ်ဆိုတော့ချက်ထိုက်တာရင်ဆိုင်လိုက်ဘာကောင်းတယ်ငါမသိဘူးကွာပြေးတော့လို့ရွာထဲမှာခဏသွားမလို့ဟုတ်လားဟိုဘာလို့စကားနဲ့တော့ပြောချင်တယ်ဘာပြောမလို့လဲပြောလေဟိုဒီစကားကပြောလို့မရဘူးမင်းအချိန်ရအေးစေးပြောချင်တယ်ငါအချိန်မရဘူးဟိုမှာပဲတွေသွားတယ်ရအောင်မှာအချိန်မရတော့သွားမယ်ဟာငါပြောနေရတယ်ဘာလို့ပါလဲဟုတ်ဘာစကားကိုပြောတော့ကဲတော့ငါတို့အချိန်နဲ့လေးပဲအချိန်နဲ့ဆက်ညံကြောင်းညံကြောင်းညံကြောင်းတော့ပြောလို့我骗了你是吧我不知道你啊你看你怎么不给我看你又忙啊这里家来了我就打了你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 就打了
မနာဟာအချစ်ဆုံးမပြုတ်ငါတို့ရဲ့အမုန်းဆုံးမပြုတ်ဖြစ်သွားပြီဟာစေတူဟာမင်းတို့တကယ်တရားရဲ့ဘာမင်းတို့ဒီလိုမှာမဟုတ်爸爸，我今天把钱都拿干啥了？爸爸，别阿姨，我不知道爸爸想啥面路，不知道爸爸没变啥面路吧？是爸爸，你给我拿来给爸爸。嘿，我拿来给爸爸。啊，拿来不要，拿来不要不啦？嘿，你给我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 ，哎呀，要吧，你要吧？啊，都给我来管。那就把你俩别了，那我就这么干的，把你俩给我，那就。那我别别别了，把你俩别中了，那就。毕姐，俺那天怎么不好包毕姐？俺好的都让我俺不能心飘了，西宝宝，你给我拿来背包吧，俺不能心飘了，俺不要，俺不能把俺心飘了没有？快了，嘿，不露皮点啊！啊，这个啥事呢？干的什么呀嘛不？这几样的阿龙太干嘛不呀？就来太那个呗呀！你看你表露嘛没搞了没？哟，没弄露进来，露露面不管，这样表面上讲的嘞，没弄露进来露，这阿龙亏不着没？光亏不着没？给干杯！不露露搞不了的，露露我们来说，这阿龙教我们好多阿龙嘛，那表面的嘛省的，你省的呗？你教我来来去，这阿龙你来去，那。明天你就打呀！好，叫他，你老公，你叫不？哈哈哈！这个妈妈没有叫。你要再来一台公益的定位？哎，你干嘛？快点来！快点来！来来来！我今天把你弄来的啊！不要这么样。公益的定位？哎，公益的定位？没有，没有办到嘞，没有你有办到嘞，明天不要上，明天不要上。有吗？对，这个雷三娘阿姑都娘来着。阿姑罗，我刚将布收到了骗你皮，看看表。你变的对了，对吧？你漏掉了，讲的啦。我讲过。我讲没你，我识到了没咯？你漏开了阿姑头底下的账，对我弄个三百骗买的，给骗你啥的？休想蒙你公家皮！把我这小流氓啊，碰面面那我掏回的那边喏，这那边喏能啊上进的，你俺没边那边包包让操了的嘞，俺表演表演抓大骗了没喏？哪来话骗？原来嘛，你路面上的钱你来骗你话骗，啊不来电话路啊，单路塞塞嘛，你别说甩脚开了吧骗？看俺表，你把少的个带钱的嘞？带钱？哎。你老开的鸡毛的别讲，你都不老看啥？你说了我对不啦？对吧？哎，他说你我鸡毛的别讲白啊，把我的小龙妈收给迈开的啊，别讲你接着我，跟你啊傻逼，你要给问的，地将也打到哪路过你老啊嘛？叫六万没进来五遍，后来的事叫两没进来五。第一个我比我，苦路多少人，苦路来多些，就弄这嘛的，一年一年了，突然间嘛没五万来五遍。俺说看娘的嘛，我苦的连背上来啊！哎呀，我的没把握，谢谢来来，俺表演我教你，苦的连背上来五遍。哎呀，我的没把，没把，那嘛没有没有留。干嘛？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 干
没弄完嘞，照样弄我。我偏在那给啥？我多米了，你不米。老老在中年我还下压力，哪来了？中年我下压力的，好点，好点。你妈，走走你有干的？那丢的给谁压的对？哎，那丢的谁家送东西压的对？那丢的这不不说的你干的对？阿公，那丢的做技术的啊，好嘛，做你要不嘛，再要你的，还欠你的，哎，我看到了，哪来的？哪来的？以前也去过，那也是不好的，不好哪里？这么老几代，那丢出来是要怎么呢？这个都没找那么艰难不嘛？是我们老婆子来的没？没见他大嫂子，要落我们老几屋嘛？好嘞。我这老家的人，我们农民勉强活了过。勉强生活下去。什么？你弄阿表没？弄？我表不嘛？阿表开的苦，免不了你弄啊。没见人咋回事？哎，我老娘要过。什么？我表娘不得表，阿姐咋的的？工资卡的，阿公年纪的尿憋啊，哪来了该？他让他不黑，这个时候这张姐来，这句话都念了，叫他嘛不黑。好的，这个快乐来嘛，说了先，就来嘛，那大庙嘛，撇不着，不着阿妈看不嘞。好的，都叫来嘛嘞，俺老庙都没得，闹闹龙角毛拽，这个时候这苦苦老妈过撇。老妈。这个时候俺爹要在镇江庙里嘞。没有爹嘛，爸爸没表扬吧啦，阿瓜。爸妈也没表扬你，你爸妈没表扬你。我跟爸妈表扬你，好点。爸妈表扬你。这个子，俺自己一个人，老没见到不？哎，这个子在说干啥？这个子在说干啥？哎，俺比我不老辈某某，俺比我屋里岳父家的面那着，差不多的那么着。好的那表呢？这个路呢？自己。阿龙不对我妈妈家吧？不，他们那表慢呢，大老爷。那表慢呢？那表慢呢？那表啊，阿龙在第二个，第二个，哎呦，阿龙在第二个，快马上家，马上家。那表啊，第二个。嘿嘿嘿嘿。哦，那表，那表。哦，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 俺奶奶表官表吧，对，好了吧，八月几路？好，在月龙对，一级的干啥么？啊，在月龙对，一级的是八月几路来过？我表干啥吧？我表，我家就我那那都。你干啥表不？叫到龙啊，草皮皮嘛拉开了。好的，弟妹，你干啥表路？这几路把个没见的乌村呢，搭车搭不来，啊，再看一下嘞。这几八万，好的，半地空在月龙啊，他那表天乱的家。这个要当个比哇，这肌肉天塌个路，路样嘛嘛好不，路样嘛嘛好不，这个要当个比哇，还得半地公地瓦龙啊，都有的啊，三十亩那他家搞的当个比，这个地肉个。王阿弟嘛，那天我们在哪里？在明年，在浙江，先带到的呀，先到那个，咱们先让俺们这好，先到那个，到那老朽家那个来吧，好，我们来呢，
ပြောတဲ့အတိုင်းမဟုတ်ရင်ပန်းတီဘုံတေရွာလုံးကိုမီးလောင်စာတွင်းပြစ်မယ်ပုံစိန်တလုံးပဲလင်းမို့ဒီပုံစံတိုင်းဆိုဘာဖြစ်တော့ငါပြူဒီကောင်နေချိန်းတဲ့နေရာကိုမနဲ့ပြန်သွားမှာချိန်းနေ။အိုးသွားတော့လဲဆရာရဲ့ဖွဲ့ကြည့်ဖွဲ့ကောင်တဖွဲ့ကြည့်ရတာဗောဆရာရဲ့ဟာဟုတ်တယ်ဆရာဟုတ်တယ်စိန်တလုံးပဲလင်းမွေးဆိုတာဒီနေတဲ့ကြောမှာအင်မတန်နာမည်ကြီးတဲ့ဓမြအဖွဲဟုတ်တယ်ဒီကောင်နေအဖွဲကအင်အားလဲတောင့်တင်းနေဒါပဲဒီပုံစံအတိုင်းဆိုဒါငါပြူမှာပြန်ရဆိုတာမရှိတော့ဆရာဒါငါပြူအတွက်အသက်အန္တရာယ်ရှိတယ်လို့ဖွဲ့ကြည့်ဖွဲ့ကောင်နေစိတ်ဝင်စားစရာကောင်းနေဦးမှာဗျာဆရာရဲ့ဘာမှစဉ်းစားမနေပါနဲ့ဆရာရဲ့ဒါငါပြုနေဆရာနေရပြိုင်ဘက်တွေဆိုတော့ဒီပွဲမှာမိချမ်းလေးကိုဆရာရဖို့အရေးอ่ะဒီကောင်မရှိမှအေးမှာဟုတ်တယ်ဟုတ်တယ်ဒီကိစ္စလွယ်လွယ်နဲ့ဆုံးဖြတ်လို့မဖြစ်တို့တရွာလုံးနဲ့ပတ်သက်နေတာဆိုတော့စဉ်စဉ်စားစားလုံးမှာဖြစ်မယ်အဲ့တော့ဆရာဘာတွေစဉ်းစားထားလို့လဲဒီလိုကမနဲ့ပြန်ကြရင်ဟုတ်ပြီဒီကောင်နေချိန်းနေနေငါတို့အရင်ဆုံးရောက်အောင်သွားမယ်သွားမယ်ပြီးတော့မှဘာလုတ်တင်နေဆိုတာစဉ်းစားမယ်ကောင်းတယ်ဆရာဟာအငါမျိုးတန်းနေကုန်ကြရလုံးမင်းကိုဆက်ရှုပ်ရိုးရှာသွားအောင်တော်မှလည်းကြောက်ပါတာဒါမှမဟုတ်တန်းနေကုန်ကြရလုံးကိုပြီးတော့လည်းတွေ့မှာလားအဲ့ဒါခုလည်းခုတော့လေခုတော့လေခမရတော့ချုပ်ပါလေသူလေးဗျ။ဟဲ့ချုပ်ပါလေ။တင်းမျိုးကောင်းလေ။ဟဲ့။ဒါငါပြု။စိတ်ကလုံးပဲနေမွေဆိုတာ။ကောင်းရိုးစားတဲ့ငေါမဟုတ်ဘူးကွာ။တိုင်ကြီးရွှေခွက်ထမ်းမှာအတွေးကြီးအပားကြီးစားနေတဲ့ရေခွက်ချင်သေးတယ်ချင်သေးချင်သေးတာမပြူတဲ့ဘာလို့ကူရဲကောင်းကြီးမှလို့ကြောက်လိုက်တာဟဲ့မင်းကြောင့်ဘာလို့ရွာတဲ့ဘွေရထွက်ရခက်နေပြီဟဲ့ဘွေရထွက်ရခက်နေပြီဒါလည်းဒါမပြူပါလေဒါမပြူသူရဲ့ကောင်းကြီးမှလို့ကြောက်လိုက်တာဒူးရီတော့တော့လေဟာဘာပြေကောင်းလဲမော်ဆိုးမအိမ်အောက်ကဓမ္မကိုခိုးတယ်တခိုးသေးသားလေးပါလားဟဲ့ဟာမင်းတို့မင်းကကုန်တယ်လေကြော်ကောင်းမှုတွေကြောင့်ကျွာတဲ့လူတွေကငါတို့ပြန်ပြီးခုခံကုန်ပြီကွာခုခံကုန်ပြီအဲ့တော့ငါတို့ကများအဖို့ကြီးစာပေါ်ပိတ်ทางไปก็อีกว่าอะไรอยู่เย็นน่ะรู้ขันซะรู้ทีนี้ไม่รู้คือกินอะไรอ่ะแล้วจะต้องคนเนี่ยจะเผยท้องมาไม่จิ๋วหรอกอ่ะไม่เจอมากูจะดีจ่อด่าๆไปเลยสุดเลยด่าไม่ดีคนจะทําไม่ลงเลยดิอกูเมย่าเนี่ยเนี่ยเป็นเนี่ยแหละအဲ့လိုကူရည်ကြီးရွာကွာအခုကျမမင်းတို့ကောင်သဘောတော့တောက်တိုင်းရရလေကွာအဲ့လိုမတတ်ပါဘူးအဲ့လိုမတတ်ဘူးအမကျမကုန်တည်းကြော်တော့ပါလေဆိုရဲကြော်တာပါလေဆိုရဲဟာဒီကဓာတ်မပြူဘူးအများရဲ့ဒွေခွန်ကတက်ရဲ့ညောဓာတ်မပြားပြောင်းလုပ်ကြရလားလေလားဟာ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 လို့တော့လိုက်စမ်းဒါမတူနေရလေဟမ်ทำไมโดนบ่โค่ท่านนี่ล่ะเนาะก้าวมินี่เดี๋ยวมาสั่นตะลงไปเลยหมดป่าแล้วขะมย่ารู้ไอ้สันน่ะไอ้ต่ายจุกก็ก้าวหึ่ไล่มั้ยสุเลยขะมย่ารู้ว่ากระดิติมาแฮ่งะยูကဲမကောင်းလို့ဓမ္မတိုက်စားတာကွာခကြီးတော့တန်ဖို့ထားတယ်ဒီတော့ခကြီးတည်ရဲ့ခဏဘက်ကခကြီးတည်ရဲ့ဆိုလို့ရှိရင်ကျုပ်တရွာလုံးမှာရှိတဲ့မိသားစုရဲ့အသက်ကိုကယ်တင်နိုင်ဖို့အတွက်ကျုပ်တန်းလို့ပြောဆိုခုံတိုက်ခါကျုပ်လဲရဲ့
ที่เดียวกันใช่ไหมอ๋ออาจารย์ส่วนเงินตัวเด็กๆอาจารย์แค่ไหนเบี้ยเออทุกทุนอะไรเราไม่รู้ว่ามาเช่นยังไงเขามาเอาเงินมาพอเบี้ยพี่มาพี่อะไรกูพี่เนี่ยมีเจ้าเลยมีเจ้ากูเนี่ยพี่โอ้ดีตั้งแต่ตีว่าเราไม่รู้เขาพี่กูไม่รู้จะทำอะไรมีเจ้าพี่มีสูมีอะไรกูเลย คุณลูกมาตัวนี้อยู่เองคุณลูกมาโอ้จะเล่นอะไรเนี่ยที่จีโอชนะตะขาเรต้องมาเนี่ยบาบี้อะไรกว่าโอ้ที่จีเต็งข้าเจ้าที่จีเอ็งนามาปงดูเนี่ยสายกัดอะไรชนะรู้ป่ะเฮ้ยโอ้งานเราเงาพี่โอ้งานเราเต็งรวยวิจิตรเราตัดชิ้นยากว่าเล่นอะไรเราไม่รู้ว่าเฮ้ยกว่า เราเราบีบออกมาดิแต่มาที่เราไม่ได้เราไปรู้มาเราที่ยังไม่ยามมาบอกว่าแต่เราไม่บีบอ่ะแต่เราอยู่ว่าดูอยู่ว่าได้ด้วยแต่แค่สั่งพี่เราจะตุยกองตุ้งว่ะตุยกองตุ้งว่ะโอเคจริงๆเนี่ยดีมากเลยดูที่เรียกสองทางนี้ที่สามตัวจะมึงดูว่าเจ้ามันยังไงนะเจ้ามันยังไงวะเจ้ามันยังไงวะแต่แค่เราทางนั้นดีว่า งาลูกเตยวาลูกเบบูอาจจะพี่เด็กอยากพี่เด็กฮัลโหลตัวที่ว่ากับบ้านลูกเฮ้ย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 ตัวที่ว่ากับบ
จนรู้ตะยัวลงไอ้สิทธิ์น่ะพี่တော့อะปิ้วตาตนะบองตวินวินบ้าพี่ทีนี้เอาไปเลยก็ไอ้กระปิ้วแหมมีชาติได้หาลงช่อไข่ก็บีล่ะมีชาติเป็ดเลยกวยละพากูไอ้กระปิ้วแหมมีชาติเคลุมาตะยัวลงไอ้สิทธิ์น่ะมันน่าเสียไปกว่าอยู่กิซ่าเสียพ่อ 跳不了嘛，就这么好嘛，别跑。训练下子也没落到跑步这个意义，我那个还有五天地皮嘛，咦？不行的呀，像老皮啊，龙总阿龙，我跟地皮比，是不？
မပြူပါမှာတပြည့်တော်တို့ပြူပြီကြတယ်များအားလုံးဆရာတော်ဘုရားနားလေပြီးတော့ခွင့်လုပ်ပြီးတော့မှာဗျာတောင်းပါမှာခွင့်လုပ်တောင်းပါလေဗျာကဲကဲကဲကိုဆရာရင်တခါရင်နေပဲတောင်းပါဆရာမလိုပါဘူးကိုအေးမင်းတို့တောင်းပါညင်နေတဲ့ငပြူကတော့မရှိရှာတော့ဟဲ့ဟဲ့ဟာဘုရားဟိုကခွေးပြောမေယဝါလည်းဗျာမေယဝါလည်းအေးသူတက်တက်လုံးကကျူးလွန်နေတဲ့ပြစ်ဒဏ်တွေကိုဖေးကျော်တဲ့အနေနဲ့ယောဂီဝေးပြီးဒီအကြောင်းမှာပဲသာသနာအလုပ်တွေကိုလုပ်နေတယ်ကွ။အာအေးဘုန်းကြီးရဲ့သူဖြစ်တဲ့မပြူကိုလောလောဆယ်နှောင်းကျင်သွားဒီအကြောင်းမှာပဲထားခဲ့သေးတယ်။အာဆရာဟဲ့ဘယ်လိုလဲ။ဒါတော့ဒီတမန်နဲ့ပဲနောင်ကျင်သွားပါပြီခင်ဗျာ။ခွေးပြုတ်ငပြူ။ခွေးပြုတ်ငပြူ။ဟာဟုတ်ပါဘူး။ဟုတ်တော့။ယောဂီငပြူ။ယောဂီငပြူ။ဦးယောဂီငပြူ။ဒါတော့တကယ်ပဲနောင်ကျင်သွားပါပြီခင်ဗျာ။ဒါတော့အခုယောဂီဘက်ကနေပြီးတော့ထွက်ခွင့်ပြုပါခင်ဗျာ။ခဲ့ငပြူ။သာသနာအလုပ်ဆိုတော့ဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်လို့ရတယ်များမှတ်နေတာ။ဒါဆိုလို့ရှိရင်ဒါတော့ဘလောက်ကြကြအဋ္ဌထံမှာไอ้ท่านวินเนี่ยอเนรนี่ตะหนิดเนี่ยยาล่ะครับเค้าแต่เพิ่นก็เนเน่ๆเราชอบป่าวล่ะครับท่านกระปิ้วศาสนาลูกก็เสียเสียตัวลาผิดนี่ครับแกถ้าสุตะละกว่าเราได้ยาดีอ่ะเว้ยตะละได้ยาดีอ่ะเว้ยเนเน่เราทัชชอบป่าวครับเนเน่เราทัชชอบป่าวครับก็ติ๊กกันซะตลอดเปล่าเลยเราซ้อมมาเปล่าเลยมั้ยตะบะถ้าไม่ชอบถ้าชอบคายมาเจ๋งลงตามมั้ยအဲဒါတပတ်တော့မိရပါလေခဏလေးဆရာတော့နာမဝေယဝုဇ္ဇာလုံးနဲ့တပတ်ပြေသွားမှာဟုတ်ပါဘူးမြောက်တာပဲဗျခုနေ့ပဲရှိတော့အကိုကြီးဘူးအောင်နော်တခါခုနေ့ကပါမနေလိုက်ပါနော်ဒီကြိုက်ရခုနေ့ရဆိုတော့ခုနေ့နှစ်လောက်ထင်းရတယ်ဒီကြိုက်ရမိချမ်းမသိကိုကြီးလို့ပြွေးသေးတယ်ကိုကြီးလို့ပြွေးဟိုကိုကြီးလို့ပြွေးအခုရောက်ဖို့မကြီးနေဆိုတော့ဘူးစကားဒီစကားလည်းပြောလို့မကောင်းအော်လေအခုယောဂီဦးနေတုံးလေးတရားဘယ်နှလုံးသွင်းမှာနော်ကိုကြည့်ပါဦးကြီးလည်းမလို့အင်းကြီးလည်းရှင်းအောင်ပြောင်းလဲလျှောက်ပေးတယ်ပေါ့ကွာငါမင်းတို့ဘလောက်တောင်းလဲနောက်တစ်ပတ်နေပြန်လာမယ်အေးတစ်ပတ်နေတစ်ပတ်နေလာမယ်မင်းတစ်ပတ်လောက်ကတော့ဟဲ့ကောင်မင်းရတယ်တပတ်လောက်ကတော့မင်းရပါတယ်ဟဲ့ကောင်ရပါတယ်တပတ်လောက်တော့ရပါတော့ရတယ်မင်းတို့ဆရာတော့ဆက်ဆက်ပြီးဆက်ဆက်ပြီးလည်းအောင်မင်းတပတ်လောက်ရတယ်ဟဲ့ကောင်ရတယ်ရတယ်ဒါကွာပါကြပါတပတ်တော့ဟင်ဒါဆိုရင်အဋ္ဌထံပြက်ပြီ။ဟဲ့ဘယ်လိုကောင်ကမောင်းပြတပတ်ကြည့်အောင်ပြောတာတပတ်ကြည့်အောင်ပြောမယ်။ပြေးစားပြေးလို့ပြေးတာ။ပြေးစားပြေးလို့ပြေးတာ။အာတပတ်ดังเปียวดังเปียวดูกระดาดังเปียวดังเปียวดังเปียวดูกระดาดังเปียว